စီးတော်ကွင်းကတချင်းတန်းလွန်ခဲ့သောနေပေါင်း90ကျော်ခန့်ကဖြစ်လေ၏တခုသောညတွင်30မြို့အနောက်ဘက်ရွာမလေးသာတိုက်ဖုံကြီးကျောင်းတွင်ကပိယလုံနေသောကျွန်ုပ်သည်အိမ်မပြောနိုင်သေးသည့်ဖြင့်မှန်မီးအိမ်နှင့်မဂဇင်းဆောင်ဟောင်းတို့အုပ်ကိုဖတ်ရှုနေမိလေသည်အချိန်မှာညနဲ့နေပြီးဟုဆိုရမည်ဖြစ်၏လာစန်းရဲ့ဖြစ်သောကြောင့်အပြင်ဘက်တွင်လာရောက်သည်မှုံပြပြသာသာနေလေ၏ထိုချိန်တွင်လေသာတိုက်ကျောင်းရှိဘက်စီမှမိန်းကလေးတဦး၏တခြင်းဆိုသံကိုကြားလိုက်မိလေ၏စီတော်ကွင်းသည်30ချောင်းကံမတွင်ရှိလေ၏ဇီးတီချိုပင်ဇီးတီအချင်းပင်များစွာပေါက်ရောက်နေသည့်ဖြင့်ဇီးတော်ကွင်းဟုခေါ်ဆိုနေကြလေ၏ဇီးတော်ကွင်း၏တောင်မတ်အရက်တွင်အလေတိုက်ဖုံကြီးကျောင်းရှိလေသည်ဖြစ်ရာဇီးတော်ကွင်းသည်သာသနာဝိတက်ကမြေဖြစ်လေ၏ဇီးတော်ကွင်းထဲတွင်တရက်ပင်များစွာရှိလေ၏တကဲ့တော်ကြီးမြေမဲတရန်ဆောင်နေသောကွင်းကျဲကြီးဟုဆိုခြင်းပေသည်ဇီးသည်မဲ့သောအချိန်တွင်ရွာကန်ကလေးများနှင့်အခြားရွာမကလေးများသည်ဇီးတော်ကွင်းသို့လာရောက်ပြီးဇီးသည်ကောက်ကြလေသည်ထိုကာလသည်ကျောင်းသားများသည်ကျောင်းပြေးပြီးဇီးတော်ကွင်းသို့လာနေကြသည်ကိုကျွန်ုပ်မြင်တွေ့ဘူးလေ၏ညနေကြမှဟမ်းမပြတ်အိမ်သို့ပြန်သွားကြလေတော်၏ဒီလိုညအချိန်မျိုးတွင်ဇီးတော်ကွင်းသည်မဲမောင်နေ၏မြေသူမြဖြတ်သွားဖြတ်လာမပြူရဲကြတော့ဇီးတော်ကွင်းထဲတွင်ဇီးသည်ပြုတ်ပြန့်များစွာရှိလေ၏30ချောင်းရေကနှစ်စဉ်တိုက်စားလျက်ရှိရာဇီဒီပရိုပြက်များသည့်ကံမပြိုသည့်အခါတိုင်းရေအော့သို့ငုံရှိုးသွားရလေတော့၏ဇီတော်ကွင်းထဲမှဒီလိုသချင်းသံမျိုးတစ်ခါမှမကြဘူးသောကြောင့်ကျွန်ုပ်အံ့ဩနေမိလေ၏ဘလိုမင်းကလေးကဒီဇီတော်ကွင်းထဲသို့လာပြီးသချင်းဆိုနေပါတယ်ဟုတွေးလိုက်မိ၏သချင်းဆိုတန်းကပေါ်လာလိုက်ပျောက်သွားလိုက်နေဆိုတော့ကျွန်ုပ်တို့စဉ်းစားစရာဖြစ်လာရလေကျွန်ုပ်မှစာမဖတ်နိုင်အောင်ဖြစ်သွားရလေသည်ဒီသချင်းဆိုတန်းကိုရွာထဲကလူတွေတဲ့ကြားနိုင်လောက်မည်ဟုကျွန်ုပ်ထင်မိလေ၏ချစ်တဲ့သူပြန်လာလိမ်လို့မျော်ကိုးဆောင်စားသူတဦး၏ရင်တွင်ခံစားချက်ကိုဖွဲ့ဆိုထားသောသချင်းမျိုးဖြစ်သည်ကိုကျွန်ုပ်သိလိုက်သည်ကျွန်ုပ်ကိုယ်တိုင်မေဒလင်ကိုကောင်းမွန်စွာတိခတ်တတ်သူဖြစ်ရာမိသည့်အတန်ပေါင်းဖြင့်သည်ဆိုနေသည်ကိုအတတ်သိနေလေ၏သချင်းစာသားများကအလွမ်းဘက်သို့အားပြုလွန်လာကြ၏ကျွန်ုပ်အနေဖြင့်ဇီးတော်ကွင်းသို့သွားကြည့်ရန်လည်းမဖြစ်နိုင်ပါကြ။ကြောင်းတိုင်စရာကြီးတိသွားလျင်အဖြစ်တင်မိမှမဟုတ်ချမလွဲဟဲ့ကပိယာကြီးဇီးတော်ကွင်းနဲ့ဘာသွားလို့တာလဲလို့ဟူမေးလျင်ကျွန်ုပ်မိတို့ပြန်ဖြေရမည်ကိုမစင်စားတတ်ပါတကယ်တော့ကျွန်ုပ်ကဘုံကြီးချောင်းဝေယောင်ဝိဇာအားလုံးကိုဆောင်ရွက်ပေးနေရသူမဟုတ်လားရခင်ကကျွန်ုပ်ဒီအညာဒေသမှာဘုံကြီးချောင်းတချောင်းတွင်နေခဲ့သည်ဆရာဘုံကြီးကပြန်လွန်ကားဤအချိန်တွင်ဟဲ့ကပိယာတန်ယောင်တကယ်လို့များဘုံကြီးပြန်လွန်တော်မူသွားရင်အောက်ပြီးအောက်ရွာကငါတပည့်ဘုံကြီးချောင်းမှာသွားနေကြေးကွယ်ဟူမိန့်မာခဲ့လေသည်တနေ့ခန့်ကြာသောအခါဆရာဘုန်းကြီးကနှလုံးယောဂါဖြင့်ဘဝနန်းနန်းသို့ဆံမြန်းသွားလေသည်ထိုကကျွန်ုပ်သည်လေသာကြောင်းတိုက်သို့စုံစမ်းမိလာခဲ့လေ၏လေသာတိုက်ဆရာတော်ကသဘောမနှောကောင်းလေ၏သူဆရာဤတပည့်မို့ခွင့်ပြုလက်ခံသည်စွန်ကွမ်းကိစ္စအားကျွန်ုပ်စိတ်တိုင်းကြဆောင်ရွက်စေလေ၏ကျွန်ုပ်ကရွာထဲသို့တောင်းလေသွားထားမရှိထို့ကြောင့်ကြောင်းသူလာတတ်သည့်ရွာသူရွာသားလောက်ကိုသာကျွန်ုပ်သိလေ၏ကျွန်ုပ်သည်နနဇောကြီးထကစွန်ဟင်းချက်ရမည်ဖြစ်သောကြောင့်ဖျားရှိခိုးပြီးသည့်နှင့်အိယာသို့ဝင်လာ၏အာယုံမရောက်မီတွင်အိယာမှနိုးလာရာဖုန်ကြီးကျောင်းသားအားနှိုးရလေ၏ဟဲ့မောင်ကျောင်းသားအိယာကထတော့ကျောင်းသားလေးကအစောကြီးရှိသေးတယ်မဟုတ်လားကပိယာကြီးရဲ့ဟုအချင်းမူဒုနှင့်ပြောရာကျွန်ုပ်ကမင်းအချင်းသေးရင်လည်းသဘောပဲလေဖုန်ကြီးကျိန်လုံးကိုမကြောက်ရင်မို့ဟုပြောလိုက်မိ၏ထပါပြီကပိယာကြီးရဲ့ဖုန်ကြီးကျိန်လုံးတော့ကြောက်မိပါရဲ့ဆိုကအုတ်ကံတွင်မျက်နှာသွားတည်လေ၏ကျွန်ုပ်သည်ဆုံးချက်ယုံထဲတွင်ဆုံးချက်နေရင်းမှညကတခြင်းသည်ဆိုတန်ကြားသည့်ဇီးတော်ကွင်းဘက်သို့လှမ်းကြည့်လိုက်မိဇီးတော်ကွင်းသည်အမောင်ထဲတွင်တိတ်ဆိတ်ငြိမ်တန်နေလေ၏ကျွန်ုပ်သည်ဆုံးဟင်းချက်သည်နှင့်ဆုံးပွဲပြင်ထားလိုက်၏တုံးမောင်းခေါ၏တန်ငါတော်များဆုံးဖုံးပေးနေစဉ်လိုအပ်သည်များကိုဆောင်ရွက်ပေးရလေ၏ကပိယာကြီးညကတော်တော်နဲ့မအိပ်ဘူးထင်တယ်မှန်ပါဗျာညကစဖတ်ကောင်းနေလို့ညနဲ့သွားပါတယ်အေးပြက်မခံနဲ့လေမနဆောကြီးစွန်းထချက်ရတာမှန်ပါဗျာကဲကဲမနဆာစားလိုက်အောင်ကပိယာကြီးကျွန်ုပ်ဒီမနဆာစားပြီးဒီနေ့နေ့လယ်စွန်းအတွက်ပြင်ဆင်ချက်ပြုတ်ရလေတော့ဤကျွန်ုပ်ဒီညစားစားပြီးဒီနေ့စေးတန်တွင်ဗာဂျီးနီးယားစေးမုံကိုထဲကတောင်းနေမိစေးတန်အိုးကိုပကြောင်းတွင်ကြိုက်ကစာဖတ်နေရသည့်အဖြစ်ကိုသာကျွန်ုပ်ဒီအထူးခုံမင်းလေဤခါတိုင်းညများတွင်ရွာထဲမှဦးဝေးဆောင်ကကျွန်ုပ်နှင့်စကားစမြည်လာပြောလေရှိရာကျွန်ုပ်သည်စားဖက်နေရင်းမှကြောင်းပေါဝါသို့လှမ်းကြည့်နေမိကျွန်ုပ်သည်စားဖက်နေရင်းမှညနဲ့လာသည်ကိုသတိမထားမိထိုချိန်တွင်ဇီးတော်ကွင်းထဲမှတခြင်းတန်တဲတဲကိုကျွန်ုပ်ကြားလာမိသည်ကျွန်ုပ်သည်ဖက်လက်စာစားအုပ်ကိုဘေးသို့ချကကြောင်းရှိသို့ထွက်လာခဲ့
တချင်းတန်ကိုပြပီးတတကြလာရလေသည်တချင်းစာသားမှာလွမ်းစရာဆွေးစရာများဖြစ်လေ၏တချင်းဆိုတန်ကိုကြားယုံဖြင့်ငယ်ရွယ်သောမိန်းကလေးတဦးဖြစ်ကြောင်းကျွန်ုပ်ခံမှန်း၍ရသည်ဘယ်သို့သောအကြောင်းကိစ္စကြောင့်ကျွန်ုပ်ဒီစည်းတော်ခွင့်သို့လာကတချင်းဒီဆိုနေပါလေဟုကျွန်ုပ်မှမစီမဆိုင်တွေတွေးမိလိုက်ကျွန်ုပ်မှအသက်ရွယ်ကိုမေ့လျော့ကစည်းတော်ခွင့်နဲ့သို့တွားရောက်ကြည့်ရှုခြင်းစိမ်များဖြစ်ပေါ်လာမိ၏သို့သောမဖြစ်ဆရာတော်တည်သွားလျင်တမျိုးတမီထင်သွားမိကိုစိုးရိမ်မိသောကြောင့်ဖြစ်လေ၏ဆရာတော်ဗျာစည်းတော်ခွင့်နဲ့ကဇေဒီပရိုးပြက်တွေကိုဘသူတွေတီထားကိုးကွယ်ခဲ့တာလဲဗျာကျွန်ုပ်ဤလျှောက်တင်ချက်ကိုကြားရတော့ဆရာတော်သည်ဒီကကပိယာကြီးဒီအကြောင်းပါလို့မေးပါလေအတွေ့မျိုးဖြင့်ကျွန်ုပ်ဤမျက်နာကိုစူးစိုက်စွာကြည့်နေလေ၏ဘာဖြစ်လို့လဲကပိယာကြီးသိချင်လို့ပါဖေဟာအင်းသိချင်တော့လဲပြောပြရတာပေါ့လူငယ်တော်နေပေါင်းများစွာကဒီစည်းတော်ခွင့်နေရာကတောအုပ်နေရာကြီးဖြစ်လေတယ်လူသားလူလာအယောက်ပေါင်းနေတဲ့တိဝါပေါ်သောနေရာဖြစ်သောကြောင့်တိဝါအလိုရှိသောအခါမှတိဝါခုတ်ရန်လူတို့ရောက်လာသည့်နေရာဟုဆိုရခြင်းမည်ထိုစဉ်ကအရှိမအနောက်သို့ဖြတ်တန်းစည်းစင်းလာသော30ချောင်းသည်စီတော်ကွင်းဟုဖြစ်ပေါ်လာမည့်နေရာနှင့်အလွန်အလန်းဝေးလေ30ချောင်းသည်အနောက်ဘက်သို့ဆက်လက်စည်းစင်းသွားရာတောင်မြောက်စည်းစင်းနေသောမြင်းမခမြစ်ထဲသို့စီးဝင်လေ၏မြင်းမခမြစ်၏တစ်ဖက်ကန်းတွင်ဆွဲရည်မျိုးရှိလေ၏ရှေ့မြမဘုရားမင်းများလက်ထက်ကမြေကန်းနာမျိုးတော်ဖြစ်လေသည်လေကြီးများဖြင့်ကုံတဲ့လေကြီးများဖြင့်ကုံစီကူတန်းရောင်းဝယ်ရာတွင်စိတ်ကမ်းမျိုးဖြင့်တတ်မှတ်ထားတယ်။လူနေအချင်းများစွာရှိ၍အထူးစီကားလာတယ်။ရှေးမြမမင်းတစ်ပါးသည်မြစ်မခမြစ်မ30ချောင်းယူအတိုင်းရဲမှန်ပူပါများမင်းသားမင်းသမီးငယ်များနှင့်အတူစံတက်လာခဲ့လေ။ဇီတော်ကွင်းဟုဖြစ်ပေါ်လာမည့်အရက်သို့ရောက်သောအခါတစ်ပင်ဝါပင်များကိုခုတ်ထွင်ရှင်းလင်းစေပြီးယာယီထိနှံဖြင့်စံမြန်းတော်မူလေ။ထိုအချိန်၌30မျိုးသည်ဒီရှိနေပြီလားမရှိသေးဘူးလားဆိုသည်ကိုအတတ်မပြောနိုင်။မြမမင်းတစ်ပါးသည်ဇီတော်ခွင်းနေရာတွင်ဆံမြန်းရသည်ကိုပြောပိုက်သောကြောင့်ထိုနေရာ၌ဇေဒီပထိုများကိုတီထားကိုွယ်ခဲ့လေ၏မြမဘရင်နှင့်အပေါင်းပါတို့သည်ဇီတော်ခွင်းနေရာတွင်လာပေါင်းများစွာနေထိုင်ပြီးမှမြစ်မခမြစ်တို့လောင်းလေများဖြင့်စုံစင်းသွားကြလေ၏အင်းနှစ်ပေါင်းများစွာကြာပြီဆိုတော့ဇေဒီပထိုတွေလည်းဟောင်းနှွမ်းပြည့်စည်ကုန်ရပြီ30ချောင်းကလည်းကမ်းမပြူတာကြောင့်ဇီတော်ခွင်းအထိရောက်လာတယ်အချို့ဇေဒီရော်တွေကချောင်းရည်တိုက်စားလို့ကံမပြိုတဲ့ထဲပါသွားကြတယ်။ချောင်းရည်အလင်ကပြင်းထန်တော့ချောင်းကန်းနာကဇေဒီပထိုးတွေမပြိုကြမပြည့်စည်အောင်ကာကွယ်ဖို့ဆိုတာလည်းမလွယ်လာပေဘူး။အခုကပိယကြီးဖူးထွေနေရတဲ့ဇေဒီပထိုးတွေဟာရှေးဟောင်းသမိုင်းဝင်တွေပဲ။30မြို့ရဲ့တက်တန်းအရှိချောင်းဆုံးသောဇေဒီပထိုးတွေပါပဲ။ဇေဒီပထိုးဟောင်းတွေရည်တိုက်စားလို့ပြိုကြပြည့်စည်သွားတဲ့အခါဇေဒီပထိုးတွင်မှာဌာပနာထားတဲ့ဗုဒ္ဓရုပ်ဝါတော်တွေရှေးခင်ငွေတင်းကားတွေကိုရွာသားတွေကတွေ့လို့ဆရာတော်စီမလာရောက်အနန္တရယ်ဖျားကန်းထဲမှာပူဇော်ခံရတာကပိယာကြီးအမြင်ပဲမဟုတ်လားတချို့ရွာသားတွေကလောဘစိတ်နဲ့ဌာပနာပစ္စည်းတွေကိုရောင်းစားခဲ့လို့ဒုက္ခတွေ့ခဲ့ရတဲ့တာတကားတွေလည်းရှိတယ်ဘေးတင်းတတဲ့ကပိယာကြီးဖုန်းကြီးတို့အကြောင်းကိုရောက်နေတာကြာပြီအခုမှဘလို့စိတ်ကူးပါဝီမေးမြန်းရတာလဲဆရာတော်ကြီးကကျွန်ုပ်အားရှင်းလင်းပြောပြပြီးမောပန်းသွားဟန်ရှိလေကျွန်ုပ်ကဒီရှေးဟောင်းဇေဒီပထိုးတွေကိုပြုပြင်မဲ့တာယကာတွေပေါ်ပေါက်လာရင်ဒီနယ်မြေမှာဗုဒ္ဓသာသနာပုံမပွင့်လန်းလာမှာပဲလို့တွေးမိလို့ပါဗျာ။အင်းတနေ့နေ့တစ်ချိန်ချိန်တော့ပေါ်လာမှာပေါ့ကပိယာကြီးရဲ့။ကဲကဲဖုန်ကြီးလဲရွာတဲ့ဘက်ဆုံးခံကြအောင်မယ်။တင်ပါဗျာ။ကျွန်ုပ်လဲအကြောင်းအတွင်းမှာအမိုက်သရိုက်များကိုလဲချင်းရန်တပြက်စည်းကိုကန်၍ထွက်လာမိတော့ဤ။ဗျိုးကပိယာကြီး။ညအမောင်ဗျိုးချိန်တွင်ကျောင်းပေါ်သို့တက်လာသည့်ခြေတံနှင့်အတူခေါ်တံကိုလဲကျွန်ုပ်ကြားလိုက်မိလေ။လာကိုအေးဆောင်နေကောင်းသွားပြီလားအေးဗျာနေမကောင်းလို့ကျောင်းကိုတော့မလာနိုင်ဘူးဆရာတော်ရောဆရာတော်မနဲ့ကြရင်မြို့ထဲစွန်းစားကြွားမှာမို့ကျိန်းဆက်နေပြီဆရာတော်ကအသက်ရွယ်ရလာပြီမို့ကိုရင်လေးကိုရွာထဲစွန်းခံတိုင်းမို့ရောက်တာလက်မခံဘူးဈင်းကြံလျှောက်လို့ရနေသည်မစွန်းခံကြွားမှာပဲတဲ့ကျွန်ုပ်စကားကြောင့်ကိုအေးဆောင်ကကောင်းတဆက်ဆက်ညိမ့်နေလေဆရာတော်ကရှေးတန်ကားတော်ကြီးတွေအတိုင်းဆောင်ရွက်ချင်တာကိုအင်းဟုတ်တယ်ဗျဒါနဲ့ကိုအေးဆောင်ကိုမေးစရာတခုရှိတယ်ကိုအေးဆောင်ရဲ့အိမ်ကဇီတော်ခွင်းနဲ့နီးကပ်နေတယ်မဟုတ်လားဟုဆိုလိုက်ကကိုအေးဆောင်ကဘာများပါလဲဆိုသည့်အတွင်းနဲ့ကျွန်ုပ်ဆက်ပြောမိစကားကိုမျှော်လင့်နေ၏ညာ12နာရီလောက်မှဇီတော်ခွင်းထဲကမိန်းကလေးတစ်ယောက်ရဲ့သချင်းဆိုတဲ့ကိုကြားမိတာနှစ်ရက်ရှိပြီဗျဘသူပဲဝါလဲဆိုတာကျွန်တော်သိချင်လို့သွားကြည့်ချင်တာဆရာတော်ကြီးသိရင်အင်းကျွန်ုပ်ကစကားကိုမဆက်ဘဲရက်လိုက်ကိုအေးဆောင်ကနားလေသဘောပေါက်၍ခေါင်းငိမ့်ပြတော့ကြောင့်ပဲဖြစ်လေ၏အင်းကျွန်တော်လဲအဲ့ဒီတချင်းဆိုတဲ့ကြားမိတာကြပါပြီဟုကိုအေးဆောင်ကပြောလိုက်ရာကျွန်ုပ်မှဟုတ်သလားဆိုသည့်အမူအရာမျိုးဖြင့်အံ့ဩသွားမိလေပြောစမ်းမအောင်ဗျတချင်းဆိုတဲ့ကြားပြီမဲ့ဇီတော်ခွင်းလေးကိုမတော်ရဲပါဘူး
ဟင်ဘာဖြစ်လို့လဲဟုကျွန်ုပ်ကမေးလိုက်ရာအိမ်ကမိမကတမျိုးတမီထင်ပြီးပြဿနာရှာမှာဆိုလို့ဗျာဟုပြောသည်ဖြင့်ကျွန်ုပ်မှာအတန်မထွက်အောင်ရဲမိလေတော့ဤအေးဗျာကျွန်ုပ်ကတော့တချင်းတန်ပြပြတတကြားမိကလေးကဒူလောဒူလောဖြစ်နေတယ်အဲ့ဒီဇီတော်ခွင်းတွေကညဘက်ဆိုရင်အော်ဟင်ညညူတန်တွေတောင်ကြားရတယ်လို့ရွာသားတွေကပြောဦးတယ်တခါကအရင်မူပြီးပြန်လာတဲ့တရလေးပင်ရွာသားတအုပ်ကိုတရလေးပင်ရွာသားထုံမောင်ကရွာမရွာမခင်ဝင်းအိမ်တွင်အရက်တောက်ပြီးဇီတော်ခွင်းကိုဖျက်၍သူ့ရွာကိုပြန်သည်ဇီတော်ခွင်းထဲသို့အရောက်တွင်သူ့ရှေ့မှဖျက်လျှောက်သွားသောမိန်းကလေးတအုပ်ကိုလှရောင်ပြင်းပြင်းတွေးလိုက်ဟဲ့ကောင်မလေးနင်ပယ်သွားမလို့လဲခင်ဝင်းကနောက်မှလိုက်သွားရင်မေးသည်မိန်းကလေးကဘာမှပြန်မပြောချောင်းစင်းလန်းအတိုင်းလျှောက်သွားလေဒီကောင်မလေးကညဘက်ကြီးဘဲသွားမလို့လဲမသိဘူးဟုခင်ဝင်းကတယောက်တည်းပြောဆိုပြီးနောက်မှလိုက်လာရာမောင်ရိတ်သေးသူအရောက်တွင်ရှေ့မှသွားနေသောမိန်းကလေးမှာပျောက်ချင်းမလားပျောက်သွားလေခင်ဝင်းမှာသပင်မွေးများထောင်သွားလေအရမူးနေသည့်အချိန်ပင်ပျောက်သွားရလေခင်ဝင်းကချောင်းထဲသို့ဟိုကြည့်ဒီကြည့်ကြည့်ပြီးတပတ်ကမ်းမပေါ်သို့ပြေးတက်လာခဲ့၏ဟဲ့ကောင်ခင်ဝင်းကြောင်နောင်နဲ့ဘာဖြစ်လာတာလဲအိမ်ရောက်သည်နှင့်မျက်လုံးဝိုင်းသားနှင့်ဘာစကားမှမပြောဘဲငြိမ်နေသောခင်ဝင်းကိုသူ့အကိုလှိုင်တို့ကမေးလေ၏ဟိုဟိုဇီရောခွင်းထဲမှာကောင်မလေးအေးကောင်မလေးဘာဖြစ်လဲကောင်မလေးကျွန်တော်ရှိကသွားရင်းနဲ့ပျောက်သွားတယ်အရက်တွေတားမှုပြီးမြင်ချင်ရမြင်လာတာနဲ့တူတယ်ဟုသူ့အကိုကပြောရာခင်ဝင်းမှာခံပြင်းစိတ်တွေဖြစ်သွားပြီးအိယာတဲ့သူဝင်ကအိတ်ဆက်လိုက်လေတော့၏အဲ့လိုဖြစ်ပြက်မျိုးတော့ကြားဘူးတယ်ကဲညံ့လာပြီးကပိယာကြီးလည်းမနှဆွန်းထချင်အောင်မယ်မဟုတ်လားကျွန်ုပ်ဒီကိုအေးဆောင်ပြန်သွားသည်နှင့်အိယာတို့ဝင်ခဲ့ရာတဏီကုံပင်မန်းထားသည်မို့ခေါင်းချသည်နှင့်အိပ်ပျော်သွားလေတော့၏ဘာမှမကြဘူးဟုထင်မိ၏နားထဲတွင်အိုးစီပုံမောင်းတံများကြားရသည်ဖြင့်ကျွန်ုပ်ဒီအိယာမှလန်တို့သွားရလေ၏အသေးချာနားဆွင့်ကြည့်လိုက်တော့ဇီတော်ခွင်းထဲမှကြားရသောအတန်ဖြင်းမှန်သည့်ရလေတော့၏ကျွန်ုပ်ဒီကျောင်းရှိသို့ထွက်လာခဲ့မိဇီတော်ခွင်းထဲသို့အာယုံစူးစား၍ကြည့်မိလိုက်ရာဇီတော်ခွင်းထဲ၌မီးတို့ပြာရောင်များကိုလမ်းမြင်ရလေ၏အမောင်ထဲသို့ကြည့်နေမိချင်းအိုးကြီးတန်များသည်ရုပ်ချီးခွဲပြောက်သွားလေ။ငါးစိတ်တွေခြောက်ခြားနေတာများလားဟုကျွန်ုပ်ကိုကျွန်ုပ်ပြန်တွေးမိ။ထိုစဉ်ကျွန်ုပ်ဤနောင်နာမှခြေတန်ကြားမိသည်ဖြင့်လှဲ့ကြည့်မိလိုက်။ဘာဖြစ်လို့လဲကပိယာကြီး။ဇီတော်ခွင်းထဲကအိုးစီပုံမောင်းအတန်တွေကြားလို့ပါဖေ။ကပိယာကြီးစိတ်ထင်လို့နေမှာပါ။တွားတွားတော့ကျွန်ုပ်ဒီအိတ်ဆက်ရန်အိတ်ရတဲ့သို့ဝင်ပြီးခေါင်းအုံပေါ်သို့ခေါင်းချမိယုံရှိသည်။ဇီတော်ခွင်းထဲမှတခြင်းတန်ကိုကြားရသည်ဖြင့်နှားဆွင့်နေလိုက်မိလေသည်။ကျွန်ုပ်ဒီအိယာထဲမှာထွက်ကမီးအုပ်ဆောင်အာယူလေ၏။ဆရာတော်ကြီးမသိအောင်ဇီတော်ခွင်းဘက်သို့ထွက်လာခဲ့သည်။လာရောင်ကထနေသာနေသည်မို့မီးအုပ်ဆောင်ကိုမထွန်းသေးပေ။ဟင်။ချောင်းကမာပေဇေဒီပြင်းသားတွင်လာရောင်ဖြင့်အဖြူရောင်အင်းကြီးအဖြူရောင်ထိုင်မသိန်းလုံးကြီးဝစ်စင်ထားသောအသက်20အရွယ်မိန်းကလေးသည်လွမ်းဆွေးပွေတခြင်းကိုတည်ဆိုနေလေ၏။ကျွန်ုပ်ဒီတစ်ပင်ခွဲမှအမောင်ရိတ်ကိုအားကိုးကားကြည့်နေမိလေ၏။မိန်းကလေး၏ပခုံးပေါ်မှပဝါဖြူလေသည်ဟိုဒီလွင်နေလေမိန်းကလေးသည်ပါးပြင်းမှမျက်ရည်များကိုတုပ်နေလေမိန်းကလေးသည်တခြင်းဆောင်သည်နှင့်ဇေဒီပြက်ဤတစ်ဖက်သို့လျှောက်သွားလေဇေဒီပြက်ကကွဲသွားသည်ဖြင့်ကျွန်ုပ်မှမိန်းကလေးအားမမြင်ရတော့ချေကျွန်ုပ်သည်စိတ်တင်းကဇေဒီပြက်နားသို့အမြင်လျှောက်လာခဲ့မိဟဲ့မိန်းကလေးကျွန်ုပ်သည်ဇေဒီပြက်နားသို့ရောက်လာ၏ဟင်ကျွန်ုပ်မှဆက်လျှောက်လျင်ချောင်းထဲသို့ကျသွားတော့မိကိုတီးလိုက်သည်ဖြင့်ရက်နေလိုက်မိဇေဒီဤတစ်ဖက်တွင်ကြောက်ကမ်းမကြီးဖြစ်နေတော့၏ကျောက်ထဲသို့ငုံကြည့်တော့လဲဘာမှမတွေ့ရသည်ဖြင့်ကျွန်ုပ်မှကြောက်စိတ်ဝင်လာပြီးကျောင်းသို့ဟန်မပြဲပြန်လာခဲ့ရ။ကျောင်းနောက်မှဇီတော်ခွင်းထဲတွင်မီးအုပ်ဆောင်ကျန်ရစ်ခဲ့သည်ကိုသတိထားမိတော့၏။အဲဒီညကကျွန်ုပ်သည်တော်တော်နှင့်အိမ်မပြောဘဲရှိနေခဲ့၏။ကပိယာကြီးညကဇီတော်ခွင်းကိုထွက်သွားတာသိရဲ့။ဇီတော်ခွင်းနေရာမှာယာယီထီးနှန်းဆိုင်သွားတဲ့မြမမင်းနဲ့အတူပါလာတဲ့မင်းသမီးလေးတစ်ပါးဟာငှက်ဖျားယောဂနဲ့ကံတော်ကုံသွားရှာတယ်။မင်းသမီးလေးဟာစိတ်ရဲ့ဆွဲလန်းမှုကြောင့်မချုံမလို့သေးပဲပရာလောကသားဘဝနဲ့ဇီတော်ခွင်းထဲမှာကျင်းလဲကြဆားနေမှာပေါ့လာတာတဲ့ညတွေမှာဇီတော်ခွင်းထဲကတချင်းဆိုတန်းကြားနေရတာကြာပြီးကပိယာကြီးရဲ့ပရာလောကသားတွေကသွေးဆောင်တာကိုလူတွေကတကယ်ထင်ပြီးစူးစမ်းလေ့လာမိရင်သွေးလန့်သွားတာမျိုးတွေရှိတယ်ကွတပည့်တော်ဆင်ញင်မိပါပြီဖေဟာကျွန်ုပ်ဒီလာတာတော့ညများတွင်ကြားရတော့တချင်းဆိုတန်းကိုဂရုမထားတော့လာတာညတွင်မြင်တွေ့ခဲ့ရတော့မင်းသမီးလေးအားဖျားရှိကိုပြီးတိုင်းအများတန်းပေးဝေခဲ့ရာမြောင်မကြာမီတွင်ဇီတော်ခွင်းမှာတချင်းတန်ကိုလုံးဝမကြားရတော့ချေမင်းသမီးလေးမှာချူတန်းရ၍အခြားသောဘဝသို့ရောက်သွားပြီဟုကျွန်ုပ်မှတ်ယူပြီးဝမ်းသာနေမိတော်၏ထူးထွေအမကန်ဖြစ်ရဆန်ကျွန်ုပ်အိမ်ရှိတွင်ထိုင်၍စားရေးနေစဉ်ခြံရှိတွင်လ
လူငယ်တဦးလာရဲပြီးလမ်းကြည့်နေသည်ကိုသတိပြုမိလိုက်။ဒီရက်ဒီဒေသသို့ကျွန်တော်တို့မိသားစုပြောင်းရွှေ့နေထိုင်သည်မှာတစ်နှစ်ခန့်သာရှိသေးသည်။ဘဝင်းကျင်ကလူတွေနဲ့လည်းအတဏ္ဍိုင်ဆုံးကင်းကင်းရှိရှိနေခဲ့သည်။ကျွန်တော်နာမည်နဲ့ကျွန်တော်အလုပ်ကိုင်ကိုပင်တည်ကြောင်းမိမဟုတ်သေး။မနေ့ဘက်တွင်လွယ်ကလေးလွယ်၍ကြွကြမုံမုံထွက်သွားသည်။ညမိုးချုံမှအိမ်သို့ပြန်လာတတ်သည်လောက်သာသူတို့မြင်တွေ့ကြရသည်။ကျွန်တော်နှင့်တည်ကျွမ်းသည့်လူတွေကတော့ကျွန်တော်အကြောင်းကိုတည်ထားသည်။ဆရာကြီးဝင်ခွင့်ပြုပါဆရာနဲ့တွေ့ကျင်လို့ပါလူငယ်ကခွင်းနှောင်းသည်ဝင်လာခဲ့လေကွာကျွန်တော်ကအိမ်မမဆင်းပြီးစီကြိုသည်ဘာကိစ္စလဲမောင်ရင်ကျွန်တော်ကတင်ကဟလမ်းထဲမှာနေပါတယ်ဆရာမိတ်ဆွေဦးကန်ဦးတို့အိမ်နာကပါကျွန်တော်ညီပါဖြစ်မှန်းမသိဘူးဆရာမျက်လုံးကြီးကလေးကလေးနဲ့ပါးစပ်ကလည်းတွေ့ကြရလေးရှောက်ပြောနေတယ်အောင်မလေးအောင်မလေးပြဆိုပြီးကျုံအောင်နေတော့တာပဲမင်းညီကပဲရွယ်လဲအသက်18နှစ်ခနာဆောင်ကွာငါလိုက်ခဲ့မယ်ကျွန်တော်ကလူငယ်ကိုမသိပေမဲ့ကိုကံဦးလွှတ်လိုက်သည်ဟုယူဆမိသည့်ဖြင့်အဘိုးဆရာသိမ့်ပေးထားသည့်တိတ်ထိဝင်ပတိကိုယူကလူငယ်နှင့်အတူလိုက်လာခဲ့သည်ထိုအိမ်တွင်ကိုကံဦးရောက်နေသည်ဒီမှာဗျာအကောင်လေးကိုဘာတွေဝင်ဘူးဝင်စီးနေမှမသိလို့ဆရာကိုခေါ်ခိုင်းလိုက်တာပါကိုကံဦးကကျွန်တော်လက်ကိုကင်နာရင်ပြောသည်အဲ့ဒီကောင်လေးဘာမှလဲအခန်းထဲမှာပိတ်ထားရတယ်ဝုံနိုင်ကျဲနေတာပဲမနေ့ကဘောလုံးကန်ပြီးပြန်လာကလေးကဖြစ်တာဘိုက်ကိုနှိပ်ပြီးအောင်မလေးဗျာအောင်မလေးဗျာဆိုပြီးတညာလုံးအော်နေတာပဲသူကိုဘာဖြစ်လို့လဲမေးတဲ့သူတွေကိုလည်းတွေ့ကြရနဲ့ပြစ်ပေါက်နေတယ်။ကျွန်တော်ကကောင်လေးကိုပိတ်ထားသည့်အခန်းတကားကိုဖွင့်ခိုင်းလိုက်သည်။တကားပွင့်သွားသည်နှင့်ကောင်လေးကအိမ်နေရာမှထားတိုင်းသည်။ကျွန်တော်ကိုမျက်လုံးကြီးပြူး၍ကြည့်နေသည်။ကောင်လေးမင်းပါဖြစ်နေတယ်လေ။ကောင်လေးကမဖြစ်။ကျွန်တော်ကိုထီမထင်သည့်မခံလေးစားသည့်အမူအရာနှင့်ပြနေသည်။ကျွန်တော်ကသူ့အနာသို့ရှောက်သွားသည်။သူ့မျက်နှာကိုကဲခတ်ကြည့်တယ်။သူ့မျက်လုံးကလဲနေသလိုပင်ကျွန်တော်ကတိတ်ထိဝင်ပတိကိုကောင်လေးလဲပင်တွင်ဆွဲပေးလိုက်သည်ကောင်လေးဤမျက်လုံးစုံမိတ်သွားသည်ကျွန်တော်ကသူဦးကောင်းပေါ်သို့ကျွန်တော်ဤညာဘက်လက်ဘဝဖြင့်အုံမိုးထားလိုက်သည်မင်းပါလို့ကောင်လေးကိုဒုက္ခပေးနေရတာလေမင်းဘသူလဲငါ့ကိုပြောစမ်းမင်းကိုတိတ်ထိဝင်ပတိနဲ့ချီထားပြီနော်ကျုပ်ဒီကောင်လေးကိုလုံးဝမကျင်ဘူးဒီကောင်လေးကျုပ်ကိုစော်ကားထားတယ်ကောင်လေးဤပင်ကိုအတန်မဟုန်မှန်းကျွန်တော်နှစ်တကွာသူ့မိသားစုအားလုံးသိကြသည်ကောင်လေးရဲ့ဖေနှင့်အမေသည်တယောက်ဤမျက်နှာတယောက်ကြည့်ပြီးကောင်တစ္ဆက်ဆန်ငြိမ့်နေကြလေသည်ကောင်လေးကမင်းကိုဘလို့စော်ကားလို့လဲကျုံနေထိုင်တဲ့တပင်ကိုမဖွဲမရပြူးပြီးအညစ်ကြေးဆွန်သွားတယ်ဒရွေးနဲ့လဲထွေးသွားတယ်ကျွန်တော်ကကောင်လေးအကိုကိုလှမ်း၍ခေါ်သည်မင်းရဲ့ညီလေးဘောလုံးသွားကန်နဲ့ဘောလုံးခွင်းထဲမှာတပင်ကြီးကြီးမမရှိသလားကောင်လေးအကိုကတွေးဝေးကစဉ်းစားသည်ဘောလုံးခွင်းမင်းမှာတော့တပင်ကြီးရှိတယ်ဗျဟာဒါဆိုဟုတ်ပြီမနေ့ကမင်းရဲ့ညီကအဲ့ဒီတစ်ပင်မှာအညစ်အကြေးတွေဆုံးလို့အဆောင်လျှောက်ကမကြေမနက်ဖြစ်ပြီးလှုပ်ထတာ။အင်းဒီကောင်ကဇိုက်ဆိုးတယ်။သူမထင်ရင်မထင်သလိုလှုပ်တတ်တယ်။သူ့အဖေကပြောသည်။ဒါဆိုမင်းကကောင်လေးကိုနှိပ်စက်ထားတာပေါ့။ဟုတ်တယ်ကျုပ်ကိုသူစော်ကားထားလို့။မင်းကျင်နေအောင်ငါတို့ဘလို့ဆောင်ရွက်ပေးရမလဲ။တစ်ပင်ချေရင်းကနန်စော်နေတဲ့အညစ်အကြေးတွေမရှိအောင်လုပ်ပေးရင်ကျွန်ုပ်ကျေနပ်တယ်။မင်းကျင်နေအောင်ဆောင်ရွက်ပေးမယ်။ကောင်လေးကိုတက်တာပြောက်ကင်းအောင်လုပ်ပေးပြီးတော့ကျွန်တော်ကဘောလုံးကွင်းထဲမှာတည့်ရပင်အားအမွေးနှံသားများဖြင့်စေကြောခိုင်းလိုက်သည်။ကောင်လေးဤအကိုပြန်လာလျင်ကောင်လေးဤလေပင်မှတိတ်တိဝင်ပတိကိုဖြုတ်၍နှစ်ဖူးကိုလက်ဖြင့်တအားပုတ်လိုက်သည်။ဟဲကောင်လေးထံမှတပြင်းရှည်ချာတန်ကြီးကိုကြားလိုက်ရ၏။ဘလို့နေသေးလဲ။ဘလို့မှမနေတော့ဘူး။မနေ့ကမင်းကတစ်ပင်အောင်မှမတိုးရှူမတောင်းမှမဲအညစ်ကြေးစွန်းတော့အဲ့ဒီတစ်ပင်မှနေတဲ့မကောင်းဆိုးဝါးကောင်ကမချေမနှက်ဖြစ်ပြီးလှုပ်ထတာ။စီရွေတားအောင်တာပဲလက်နဲ့အဖြစ်ခံနိုင်ရသလိုအခံရခလိုက်တာတညာလုံးသေးလူမျိုးပါခံစားခဲ့ရတာမျက်စိနဲ့မမြင်နိုင်မတွေ့နိုင်ပေမဲ့ပရာလောကသားတွေဟာနေရာတိုင်းမှာရှိနေကြတယ်အဘိုးငယ်စဉ်ကတည်းကဂါဒာမန်နံမောင်းများစွာရုပ်ဖက်ပြီးတိတ်ထီတင်ထားတဲ့တိတ်ထီဝင်ပရီးကိုတော့သူတို့ဘာအားခံလို့ရမှာလဲကျွန်တော်ကိုယ်တိုင်ညာတိုင်းဂါဒာမန်နံတွေယူပြီးတိတ်ထီတင်နေတာပဲဒီတိတ်ထီဝင်ပရီးလေးကအတော်ဆွမ်းထက်တာပဲရွှေတောင်ထက်ကတလဲလဲအယောင်တင်ရင်ပြောင်းဝင်းလက်လာသလိုဗုဒ္ဓဘုရားရှင်ရဲ့ဂါထာမန္တန်တွေကိုအခါပေါင်းထောင်တောင်းများစွာရွတ်ဖတ်ပူဇော်ထားတော့တိတ်ထီတကူနဲ့ပြေဆုံးနေတာပေါ့ကျွန်တော်အားကောင်းလေးဤမိဘများကညံပူဇော်ကငွေကြတော့ကြသည်ကျွန်တော်ကလက်မခံဗုဒ္ဓဤဂါထာမန္တန်တော်များအစွမ်းထမ်းမြတ်သည်ကိုယုံကြည်ကြပါလျင်ကုညီယာချိုးနှစ်ပါးသည်ဟူပြောဆိုကအိမ်သို့ပြန်လာခဲ့သည်ထူးထွေအမကန်ဖြစ်ရစမ်းနှင့်ကိုကံဦးကကျွန်တော်အိမ်သို့မကြာခဏလာလေတတ်သည်ကျွန်တော်ကိုယ်တိုင်မဂဇင်းများဂံမီယလုံးချင်းများတွင်ဂံမီယဝတ္ထုတို့များရေးသားနေသူမို့ဂံမီယပြည့်ရများကိုနှစ်ဦးသားဆွေးနွေးပြကြသည်တနေ့တွင်ကိုကံဦးက
ကျွန်တော်မိတ်ဆွေမိသားစုတစုရှိတယ်။အိမ်မရပိုင်ရှိပြီးအဲ့ဒီအိမ်မတောင်မှမနေရဘူး။ဟင်ဘာဖြစ်လို့တုံးမြ။ပထမအဲ့ဒီအိမ်ကလူသက်မှုဖြစ်တယ်။ကျွန်တော်မိတ်ဆွေရဲ့သားအရသမားတဦးကအိမ်မော်တက်ပြီးဓာတ်နဲ့ခုတ်တက်သွားတာ။အဲ့ဒီကောင်လေးကအစိမ့်သေးဆိုတော့မကြွဘူး။ခြောက်လိုက်တာမှတနေ့တော့တေးသွားတဲ့ကောင်လေးရဲ့အတော်နှလုံးရောဂါတွေကညတညမှအောင်မလေးဆိုပြီးလန့်အော်ပြီးနှလုံးသွေးရက်လို့တေးသွားရပြန်တယ်။ညဘက်ဆိုရင်အိမ်ပေါ်တဲ့ကိုဘသူမှမတည့်ရဲဘူး။ဘသူမှမနေရဲဘူး။လန်းလျှောက်တန်းနေကြနေရတယ်လို့ပြောတယ်။နောက်တော့သူတို့မိသားစုတွေမနေရဲတော့ပဲအိမ်ကိုတော့ပိတ်ပြီးတခြားနေရာမှာအိမ်ငါနေကြတယ်။အဲ့ဒီအိမ်ကိုရောင်းတာလဲဘသူမှမဝယ်ရဲကြဘူး။အဲ့ဒီအိမ်ကိုဝယ်မဲ့သူရှိရင်အိမ်ရောင်းပေးတဲ့သူကိုပွဲကအများကြီးပေးမယ်တဲ့ဗျ။ကိုကံဦးစကားကြောင့်ကျွန်တော်စိတ်ဝင်စားသွားမိသည်။တရေ၆သိဆိုသောအိမ်ကိုကျွန်တော်လေ့လာကြည့်ခြင်းမိသည်။ထိုတော်တွင်အိမ်နှစ်ချမ်းဝဲခြင်းသည်ဆိုသောကျွန်တော်မိတ်ဆွေတယောက်ကအိမ်သို့ရောက်လာသည်။ကျွန်တော်ကကိုကံဦးပြောသောအိမ်ကြောင်းပြောပြသည်။ဟာဒီအိမ်မျိုးတော်မွေရဲပါဦးဗျာ။ကျွန်တော်မိမကတရေကြောက်တတ်တယ်ဗျာ။တရေဆိုတဲ့အတန်ကြာယုံနဲ့နေစရာမရှိအောင်ကြောက်တာနော်။ဆရာပြောသလိုတကယ်ကြောက်တယ်ဆိုရင်တော့မြင်နာနဲ့နှလုံးသွေးရပ်ပြီးသေးမှအမှန်ပဲ။အဲ့ဒီအိမ်မှာရှိတဲ့တရေတွေကိုမနေနိုင်အောင်ကျွန်တော်ကမောင်းထုတ်ပေးမယ်ဆိုရင်ကော။ဟုတ်ပါမလားဆရာရဲ့။ကျွန်တော်ဆောင်ရွက်ပေးမယ်ဗျာ။အချိန်တော့ဆောင်ဆိုင်နေဦးမော။ကျွန်တော်ကကိုကံဦးကိုတရေ၆သိဆိုသောအိမ်အားသွားရောက်လေ့လာခွင့်တောင်းသည်အိမ်ရှင်များကခြံဝင်းသောအိမ်တော်များကိုပေးလိုက်သည်တစုံတစ်ခုဖြစ်လျင်သူတို့အားအမှုပတ်နေမိကိုစိုးရင်သဖြင့်ရက်ွက်လူကြီးများအားအတိပေးထားသည်ရှိစေတော့ကျွန်တော်ကငယ်စဉ်ကတည်းကပြပြတေတေနေလာခဲ့သူမို့တရေတစေရှိသည်ကိုသိပေမဲ့လုံးဝမကြောက်တတ်သူကျွန်တော်ကလျှက်စင်မိများကိုမဖွင့်မဲအမောင်ထဲတွင်ထိုင်ကစေပေါ်လေးတောင်းနေမိသည်ဒီခြံနှင့်အိမ်ကရက်ွက်အဆုံဆုံးကြသည်မို့အချားအိမ်များနှင့်အလံဝေးသည်ခြံထဲတွင်အုပ်ဆိုင်သောတပင်းကြီးများရှိနေသည်ဒီခြံနှင့်အိမ်ထဲသို့လူတစ်ယောက်ဝင်သွားသည်ကိုမြင်သူတိုင်းကဒူလောဒူလောနှင့်တွေးနေကြတာတော့အမှန်လျှက်စင်မီးရှိပါလျက်မထွန်းသည်ကတွေးတော်စရာထပ်ဖြစ်လိမ့်မည်ညစင်နာကြီးကျော်တော့တရွက်ကွက်လုံးတိတ်ဆိတ်ငြိမ်သက်သွားသည်တခါတည်းရန်တွင်ဟိုးအဝေးစီမှဆွဆွဲငင်ငင်ဦးလိုက်သောခွေးဥတန်းများကြားရသည်ကြောက်စိတ်ရှိသူသားလျင်ထပြေးမှသေးကြသည်ကျွန်တော်ကမူမိမိအိမ်တွင်နေသည့်ပမာသဘောထားသည်ရှင်နွေးချမ်းခကားကိုတောင်းရင်နာဆွင့်နေမိညနေချိန်တွင်အိမ်ပေါ်ထက်မှလမ်းလျှောက်တန်းများကိုကြားနေရသည်ဒီလမ်းလျှောက်တန်းကိုပတ်ဝန်းကျင်ရှိအိမ်များမှလူတွေကတော့ကြားနိုင်စွမ်းရှိမိမထင်တစုံတစ်ခုသောပစ္စည်းကိုအဝေးသို့လွှင့်ပြလိုက်တန်းကြားရပြန်သည်တွေးညီနှံ့လူလူအပုတ်နှံ့လူလူကနှာခေါင်းထဲသို့တိုးဝင်လာသည်အိမ်ပေါ်မှလမ်းလျှောက်တန်းတွေကပုံမိုပြင်းထန်လာသလိုထင်ရသည်ဟဲ့ကောင်ငါဘလို့မှမကြောက်တတ်ဘူးကွာမင်းငါအနာကိုကတ်လာလို့လည်းမရဘူးငါမှတိတ်ထီဝင်ပတိပါလာတယ်မင်းတို့ဘာလို့ဒီအိမ်သားတွေကိုနှောက်ရှက်နေရတာလဲမင်းတို့ကငါနှင်ပြတော့မှာကျွန်တော်ဒီအိမ်ပေါ်တဲ့သူနားဆွင့်ရင်အိပ်ပြောသွားသည်မနမိုးလင်းတော့အိမ်ပေါ်တဲ့သူတက်ကြည့်ခဲ့သည်ဘာပစ္စည်းမှနေရမယွင်းလူမနေသဖြင့်အိမ်ပေါ်တဲ့တွင်ဖုံများထူထပ်နေသည်ကျွန်တော်ပြုံးလိုက်မိသည်ကိုကံဦးကိုညကအကြောင်းများကိုပြန်လဲပြောပြလိုက်သည်ဟဲဟဲဆရာယုံကြည်သွားပြီမဟုတ်လားတစေတရေရှိတယ်ဆိုတာကိုယုံကြည်တယ်လေဒါပေမဲ့တစေတရေကိုကျွန်တော်ကားမှမကြောက်တတ်တာအဲ့ဒီအိမ်မှာရှိတဲ့တစေတရေတွေကိုကျွန်တော်မောင်းထုတ်ပြမယ်ဟင်းကြောက်စရာကြီးဗျကျွန်တော်ကတရားကျင့်ကြံအားထုတ်နေသောဆရာတော်ကြီးတပါးအားအချီလုံးတလုံးဆက်ကပ်ပြီးပဋ္ဌာန်းဒေသနာတော်များချီးမြှင့်ပေးတော်မူပါရန်တောင်းပန်သည်တရေ၆သိအိမ်မှတရေများအားနှင်းလို့ရွေးဟုလျှောက်ထားသည်ဆရာတော်ကြီးကအချီလုံးအားနှုတ်တော်နာတွင်ကပ်ကာပဋ္ဌာန်းဒေသနာတော်များကိုချီးမြှင့်ပေးသည်ပဋ္ဌာန်းကျိုးဖြစ်စေရန်ဆောင်ရွက်ခြင်းဖြစ်သည်ဆရာတော်ထံမှပြန်ရသောပဋ္ဌံကျိုးအားကျွန်တော်ကဗုဒ္ဓဂုဏ်တော်တရားဂုဏ်တော်သံဃဂုဏ်တော်များအချိန်ပေါင်းများစွာရွတ်ဆိုပြီးတိတ်ထီထက်တင်သည်တညတွင်အိမ်အောက်တကားပေါင်းမှတကားရွက်တွင်အချီကျိုးတစ်စကိုမြဲအောင်ချီသည်ထိုအချီကျိုးဖြင့်အိမ်ဘက်လေသို့ချီထားလိုက်သည်ကျွန်တော်ကိုယ်တိုင်ကအိမ်ထဲသို့ဝင်ပြီးဂါထာမန္တန်များကိုရွတ်ဆိုနေမိသည်အိမ်ပေါ်တဲ့သို့နားဆွင့်နေလိုက်အိမ်ပေါ်တဲ့မှရှောက်ရက်ခတ်သွားလာနေသည့်အသံများကိုကြားနေရသည်ဟာဟာမင်းတို့မီးလောင်နေပြီမဟုတ်လားပထန်းကျိုးနဲ့ချီထားတာပဲမင်းတို့ဒီအိမ်မှာဆက်နေလို့ရရင်နေကြပေါ့ကျွန်တော်ကဝဲဘက်အိမ်တကားရွက်တွင်အချီကျိုးစားတစ်ချောင်းကိုချီပြီးထိုကျိုးကိုခြံဝါးမှတကားရွက်တွင်တစ်ဖက်ချီသည်ရှားဘက်အိမ်တကားတွင်ချီထားသောအချီကျိုးစားကိုခြံဝါးမှတကားရွက်တစ်ဖက်တွင်ထပ်ချီသည်အိမ်ပေါဝါနှင့်ခြံတစ်ဖက်တစ်ချက်ကိုပထန်းကျိုးဖြင့်စီချားထားခြင်းဖြစ်သည်အိမ်ပေါ်မှအတန်များကပို၍စူညံလာသည်ကျွန်တော်ကဖျောင်းနိုင်ပြီးထွန်းထားလိုက်သည်ပြို့ကိုစောမောင်ကိုစောမောင်အိမ်ရှိမှကိုကံဦးခေါ်စံကိုကြားရသည်ကျွန်တော်ကအိမ်ရှိသို့လက်နှိတ်တမိဖြင့်ထိုးကြည့်သည်ကိုကံဦးနှင့်လူငယ်တဦးတို့အိမ်ရှိတွင်ရက်နေသည်ကိုမြင်ရသည်ဟာဆရာရီကျိုးတွေတန်းထားတာကျွန်တော်တို့လာလို့ဖြစ်ပါမလား
ကိုကန်ဦးကလှမ်းမိသည်။လာလို့ရပါတယ်ဗျ။မကောင်းဆိုးဝါးတွေကိုနင်းထုတ်မလို့လုပ်နေတာ။ကိုကန်ဦးနဲ့သူ့အဖေါ်ကအိမ်အောက်ထပ်သို့ဝင်လာသည်။အိမ်ပေါ်မှအသက်များကိုကြားသည်နှင့်သူတို့မျက်နှာအမူအရာပြက်နေကြသည်။ဟာမလွယ်ပါလား။ဆရာသားမရှိရင်ကျွန်တော်တို့သွေးပြက်သွားမှာအမှန်ပဲ။သူတို့ကိုပဋ္ဌာန်းကျူးနဲ့ပတ်ချီထားတာလေ။မခံမရနိုင်ဖြစ်ပြီးတောင်းကျန်နေကြတာ။ကိုကန်ဦးကဟိုကြည့်ဒီကြည့်နေလုံနေသည်။ကဲတောင်းကျန်နေတဲ့ကောင်လေးတကားပေါက်ကိုပတ်ချီထားတဲ့ပဋ္ဌာန်းကျိုးကိုဖြီးပြီးအပေါက်ဖွင့်ပေးမယ်။ဒီအိမ်ထဲကအမြန်ဆုံးထွက်သွားကြတော့မတော်ရင်တော့တိတ်တိဝင်ပတိကိုရေစိမ်ပြီးတအိမ်လုံးပတ်ဖြန်ရလိမ့်မယ်။ကျွန်တော်ကတစုံတစ်ဦးကိုပြောနေသည်အလားပြောလိုက်သည်။အိမ်မော်မှဆူညံတဲ့အများပျောက်သွားသည်။ကျွန်တော်ကတကားပေါက်ရဲ့ဟိုဘက်ဒီဘက်ချီထားသောအချီကျိုးကိုလမ်းဖွင့်ပေးသည်နဲ့ပြုလုပ်ပေးလိုက်သည်။အိမ်ရှိချမ်းမြင်ကိုခြေဆောင်နေသည့်အသံမျိုးကြားလိုက်ရသည်။ချမ်းဝါမှတကားရွက်သည်တွန်းဖယ်သွားသည့်အလားမြင်ရသည်။ဒီအိမ်မှာဘယ်ပရာလောကသားမှမရှိတော့ဘူး။ဒီအိမ်ပိုင်ရှင်မိသားစုတွေဒီအိမ်မှာပြန်နေခြင်းလဲနေ။အိမ်ကိုရောင်းချခြင်းလဲရောင်းလို့ရပြီ။ဒီအိမ်မှာတရေမချောက်တော့ပါဘူး။မယုံကြည်တဲ့သူတွေလာရောက်စမ်းသက်ကြည့်ပေါ့။တရေချောက်ခံရတယ်ဆိုရင်အဲ့ဒီလူကိုကျွန်တော်တလားစာဝင်ငွေအကုန်ပေးမယ်။မကြာမီတွင်ထိုအိမ်ထဲမှာဘာတန်းမှမကြားရတော့ကြောင်းတရေတွေကိုဆရာတဦးကနှင်ထုတ်လိုက်ပြီးဖြစ်ကြောင်းသတင်းစကားထွက်လာသည်။အိမ်ပိုင်ရှင်မိသားစုတွေဒီအိမ်မှာပြန်နေကြသည်။ညဘက်တွင်ဘာတန်းမှမကြားရတော့ကြောင်းသိရသည်။ပရာလောကသားတို့သည်ဆွေးလန်းမှုကိုလိုက်၍နေရာဒေသအသီးသီးတွင်ကျင်းလဲကြဆားနေသည်ကိုယုံကြည်သူရှိသလိုမယုံကြည်သူများရှိကြသည်။ဒါမှမဟုတ်ပဲထူးခြားသည့်အသံများအရေးအယောင်များကိုမြင်တွေ့ရတော့မှတရေသစီ၆သည်ဆိုပြီးကြောင်ယုံတတ်ကြသည်။ဖျားမရှိကိုတရားစာမယုဖက်တန်ငါကိုမစည်းကပ်သူများကိုမကောင်းဆိုဝါပူကတ်တတ်သည်။မကောင်းဆိုဝါဝင်စည်းနေသည်ကိုပြောဆိုကြသည်မဟုတ်ပါလား။ပန်းမြတ်ဒေဝီတနေ့၌ကျွန်တော်အင်္ဂဝိဇာဆရာသိသည်30ချောင်းကမ်းမသပင်ရိပ်အောက်တွင်စေချံတအုပ်ကိုစိတ်ပါဝင်စားသွားဖတ်ရှုနေမိလေ၏။နွေရာသီဖြစ်သောကြောင့်နေအိမ်ပေါ်တွင်နေလို့မရ။သူ့မှဘူးချိန်မှာပူပြင်းလွန်းလာသဖြင့်တစ်ခုလုံးမှမခံမရနိုင်အောင်ခံစားရလေသည်။နွေရာသီတွင်30ချောင်းရည်သည်ခြေချင်းဝက်ခံသာနှက်လေ၏။ချောင်းတစ်ချောင်းဖြတ်တန်းတိုက်ခတ်လာတော်လေသည်အေးများလာသည်။နွေရာသီကာလတွင်တစ်ဖက်ကန်းသည်တဲတောင်ပြင်ထွန်းကလှပနေလေသည်ညနေဆောင်သည်နှင့်30ချောင်းဤဟိုဘက်ကန်းဒီဘက်ကန်းမှတွင်နေထိုင်ကြသောလူကြီးကလေးပေါင်းတို့သည်စိုးစွတ်သောတဲတောင်ပြင်ပေါ်တွင်လက်ရက်တဲတွင်ကလေးများထူးကြသည်တဲကိုစိတ်ထွက်လာသောရေသည်ကြည်လင်အေးများ၏ချောင်းကန်းမှတွင်နေထိုင်သူများသည်လက်ရက်တဲတွင်ရေကိုခတ်ပြီးအသုံးပြုကြလေသည်လက်ရက်တဲတွင်ထဲမှရေကိုဒံရေခွက်ကလေးများဖြင့်ခတ်ပြီးကိုဘောသို့သာရလောင်းချပြီးစိန်ခံကရေချိုးကြသည်လည်းရဲ့သေးတွင်ရည်ဤအေးမြသောရတာကိုချောင်းကမ်းမတွင်နေထိုင်ဘူးသူများသာသိနိုင်ကြလေ။ကျွန်ုပ်သည်ချောင်းလေအေးဤရတာကိုခံစားရင်းစားဖတ်နေမိသည်မှာကျွန်ုပ်အနာသို့မြေးဖြစ်သူမောင်စုံမောင်လာရဲ့နေသည်ကိုပင်မသိနိုင်အောင်ရှိလေ။ကျွန်ုပ်သည်စားဖတ်ရင်းဇက်လေးလာသည်ဖြင့်ဇက်ကိုပညာဆက်လိုက်တော့မှရဲ့နေသောမောင်စုံမောင်ကိုမြင်တွေ့လေ။ဟင်လူလေးခြံတကားပိတ်ခဲ့ရဲ့လား။အိမ်မှာဧည့်သည်မိမကြီးတယောက်ရောက်နေလို့အဘိုးကိုလာခေါ်တာ။ပြင်းလာမိတာဖြစ်မယ်ကျွန်ုပ်ဒီထိုင်ရမထကအိမ်ဘက်သို့ပြန်လာခဲ့လေခြံဝင်းထဲမှာတစ်ပင်ရိပ်အောက်တွင်ကြောပေးကရက်နေသောမိန်းမကြီးတယောက်ကိုတွေ့ရလေလူလေးကလည်းဧည့်သည်ကိုအိမ်ပေါ်မှာတက်မထိုင်နိုင်ဘူးကျွန်ုပ်ဤစကားသံကြောင့်မိန်းမကြီးသည်တစ်ဖက်သို့လှည့်လာလေကျွန်ုပ်ဒီမိန်းမကြီးဤမျက်နှာကိုမြင်သည်နှင့်အလိုမင်းအံ့ဩသွားမိလေအသက်အားဖြင့်45နှစ်ဝန်းကျင်သာရှိသေး၏အဲ့ဒီမိန်းမကြီးအမိမပန်းမြတ်ဒေဝီပန်းမြတ်ဒေဝီကကျွန်ုပ်ကိုပြုံးပြလေကျွန်ုပ်ကလည်းပြုံးပြမိသည်ကောင်လေးကကျမကိုအိမ်ပေါ်တက်ထိုင်နေဖို့ပြောပါတယ်ဆရာကြီးရာသီဥတုကပူပိုင်လို့တော့အိမ်အောက်မှာပဲရက်နေတာပါဟုတ်တယ်နေချိန်ကတအားပြင်းလို့တော့ချောင်းကံမှာပဲတစ်ပင်ရိပ်အောက်မှာစာဖတ်နေတာဟိုတစ်ပင်ရိပ်အောက်ကခုပြစ်မှာထိုင်ပါအောင်ဗျာကျွန်ုပ်ကဘက်လက်ကလေးထိုင်နေထိုင်နေဤပန်းမြတ်ဒေဝီကခုပြစ်ပေါ်တွင်ထိုင်နေသည်ကျမကခုပြစ်ပေါ်မှာထိုင်နေတာဆိုတော့ကတော့ပါနော်ဆရာကြီးရပါတယ်ထိုင်မှာခွင့်ပြုပါတယ်ဗျာဒါနဲ့ခင်ဗျားကျုပ်စီကိုလာရတဲ့အကြောင်းလေးကိုပြောပါအောင်ကျမဘေးတင်မေးမလို့လာတာမဟုတ်ပါဘူးဟင်ကျမနေတဲ့နေရာကိုဆရာကြီးသိတယ်မဟုတ်လားအင်းသိပါတယ်ကျမစီကိုအနေနဲ့ရရက်ကဧည့်သည်တွေလာကြပါတယ်ပန်းမြတ်ဒေဝီဤစကားကြောင့်ကျွန်ုပ်ကအတိတ်ပဲပပပြုံးလိုက်မိထိုပြုံးကိုပန်းမြတ်ဒေဝီလည်းနားလည်မိထင်မိကျွန်ုပ်ဒီပန်းမြတ်ဒေဝီရှက်သွားမိကိုစိုးရိမ်မိသည်ဖြင့်မျက်နှာကိုပြန်၍တီးထားလိုက်ပန်းမြတ်ဒေဝီသည်ကျွန်ုပ်တို့မြို့အစွန်မှဘိုးဘွားပိုင်အလွန်ကျယ်ဝန်းသောခြံကြီးအတွင်ဝယ်အလွန်ကျယ်ဝန်းသောနှစ်ထပ်တိုက်ခန့်အိမ်ကြီးနှင့်နေထိုင်လေ၏အပေါ်တက်တွင်ကာယံနာသောတစ်သားပြင်ချက်များမှကျွန်းသားများကြီးဖြစ်ပြီး
ချင်းရင်ကြီးဝအောင်တုတ်ထားသောကြောင့်မင်းနဲ့ယူနေလေ။နှစ်ထပ်အိမ်မဲကြီးသည်ကျဲမွန်းသောခြံကြီးအလဲတွင်ရှိလျာရဲတိုက်ကြီးနှင့်တူလာပေ၏။ခြံရှိမှကြည်လျင်အိမ်ကြီးသည်ကြောက်စရာကောင်းသောအတွင်ကိုဆောင်းနေပေသည်။ထိုအိမ်ကြီးကိုပန်းမြတ်ဒေဝီမိဘများပြတိရှာခေကလေးကတည်ဆောက်ထားခဲ့သည်ဟုကျွန်တော်သိရသည်။အင်းပြောပြပါဦး။စကားတုံသွားသောပန်းမြတ်ဒေဝီကိုကျွန်ုပ်ကစကားဆက်ရန်အစာပြုပေးလိုက်ရ၏။ကျမစီကိုလာတဲ့ဧည့်သည်တွေဟာကျမရဲ့အိမ်မှာ၃-၅ရက်နေထိုင်ပြီးမှပြန်သွားကြပါတယ်။တချို့ဆိုရင်တစ်ပတ်လောက်နေထိုင်သွားကြပါတယ်။အရင်တုန်းကတော့ဘာပြဿနာမှမရှိခဲ့ပါဘူး။အခုပန်းမြတ်ဒေဝီစကားကပြတ်သွားသည်။ဘာလဲ?အခုပလိတ်ကလာပြီးနှောက်ရှက်နေလို့လား။မဟုတ်ပါဘူးဆရာကြီး။ကျမကိုပလိတ်တွေကနှောက်ရှက်မပေးပါဘူး။အခုကျမအိမ်မှာဖြစ်ပျက်နေတာတွေကကျမစီလာတဲ့ဧည့်သည်တွေကိုညဘက်ကြရင်ဘာမှမမြင်ရပဲအတန်တွေပေးပြီးခြောက်လန့်နေလိုပါအဲလိုခြောက်လန့်နေတော့ကျမစီကိုလာတဲ့ဧည့်သည်တွေကခြောက်လန့်ပြီးပြန်သွားကြပါတယ်ဆရာကြီးအဲ့ဒါဆရာကြီးကအဲ့ဒီမမြင်ရတဲ့အတန်တွေပျောက်သွားအောင်ဆောင်ရွက်ပေးနိုင်မလားဆိုတာလာပြီးမေးကြည့်တာပါကျွန်ုပ်ဒီပန်းမြတ်ဒေဝီဤစကားဆုံးတွင်အတန်ထွက်အောင်မင်းရဲလိုက်မိလေပန်းမြတ်ဒေဝီကကျွန်ုပ်ကိုကြောင်အန်းအန်းနဲ့ကြည့်နေလေသည်ပန်းမြတ်ဒေဝီစီကိုလာခဲ့တဲ့ဧည့်သည်တွေကတချို့လူတွေကအင်းတခြားပြောကားကြောင့်ဒေဆုံးသွားခဲ့တဲ့သူတွေရှိကြမှာပဲအဲ့ဒီလူတွေဟာစိတ်ဆွဲလန်းပြီးမကျွတ်မလွတ်သေးတဲ့တရဝါတွေဖြစ်ချင်းဖြစ်နေလိမ့်မယ်။အဲ့ဒီလူတွေဟာမတည်ခင်မှာပန်းမြတ်ဒေဝီကိုတရိယာပြီးတည်ဆုံသွားတယ်ဆိုပါစို့။အဲ့ဒီလူရဲ့ဝိညာဉ်ဟာပန်းမြတ်ဒေဝီစီကိုရောက်လာတာပဲ။အဲ့ဒီနောက်ချက်တွေကြောင့်ကျမစီးပွားရေးမကောင်းတာကြာပြီဆရာကြီး။ပန်းမြတ်ဒေဝီတို့ဆွေစဉ်မျိုးဆက်အားလုံးကလည်းတခြားဘာသာကိုကိုးကွယ်ယုံကြည်နေတဲ့သူတွေမဟုတ်လား။ကျွန်ုပ်ကလည်းပြောကားစရာမဟုတ်ဘူး။ပန်းမြတ်ဒေဝီတို့ကိုးကွယ်တဲ့ဘာသာဆရာကြီးတွေကိုအကူအညီတောင်းမကြည့်ဘူးလား။ကျွန်ုပ်ကဘေးတင်စရာဆေးစရာတူပါဟင်ပန်းမြတ်ဒေဝီသည်စိတ်ပြက်အားငယ်သွားသည်ဟန်ဖြင့်တက်ပြင်းချလေ၏ကျမပေါင်းသင်းတွေကတော့အဲ့ဒါတရေ၆တားလို့ပြောကြတယ်အဲ့ဒီအကြောင်းကိုမြို့ထဲကစွန်ကြွေးတစ်ခုမှာစကားဆက်မိလို့ပြောကြရင်တပြေတန်းရက်ွက်ထဲမှာအသက်ခံရတဲ့လူကတရေ၆တုံးလို့အဲ့ဒီအိမ်ကိုဝယ်တဲ့သူတွေညဘက်ဆိုရင်အိမ်ဘောကလမ်းလျှောက်တန်းတွေကြားနေရတာကြောင့်ကြောက်လန့်တကြားဖြစ်နေကြတယ်လို့သိရတယ်အဲ့ဒီကိစ္စကိုဆရာကြီးကသွားရောက်ဆောင်ရွက်ပေးလို့တရေတွေပြေးရတယ်တဲ့အဲ့ဒါကြောင့်ဆရာကြီးစီကျမလာပြီးအကူအညီတောင်းရတာပါ။ကျမရဲ့ဘာကြီးနဲ့ဆရာကြီးကခင်မင်းကြတယ်လို့သိရတယ်။အင်းမြို့ထဲကအလူဝဲမင်္ဂလာပွဲတွေမှာမကြခဏဆုံတွေ့ပြီးခင်မင်းကြတာပါ။ကျုပ်ကဘာသာရေးကိုလိုက်စားလာတာနှစ်90ကျော်လာပြီ။ဗန်းမြတ်ဒေဝီကိုကျုပ်ကူညီခြင်းပါတယ်။ဒါပေမဲ့ဘာဖြစ်လဲဆရာကြီးအာမနာတန်းပြောပါ။ဗန်းမြတ်ဒေဝီနေတဲ့အိမ်ကိုကျုပ်လာရင်ပဝင်းကျင်ကလူတွေကကျုပ်ကိုအသက်ကြီးမှဟိုးဟိုးဩဒီအတွက်ဆရာကြီးကစိုးရိမ်နေတာကိုကျမရင်ကညဘက်ဆိုရင်တရေ၆တဲဆိုတဲ့တရင်ကိုပဝင်းကျင်ကလူတွေသိနေကြပါပြီသူတို့ကဆရာကြီးကိုတော့ပင်းပြီးမကောင်းဆိုးဝါးတွေကိုနှင်ထုတ်ဖို့အကြံပေးကြတာပါကျုပ်တို့မြေးဖို့ကဗေဒင်ဟောဆေးကူပြီးအသက်မွေးဝမ်းကြောင်းပြုနေရသူတွေဆိုတော့ပန်းမြတ်ဒေဝီရဲ့အိမ်ကိုကျုပ်ညဘက်ကြမှာလာနိုင်မယ်ပန်းမြတ်ဒေဝီသည်တွေးဝေစွာစဉ်းစားနေလေ၏ဆရာကြီးတနေ့တရားရှိတဲ့ညံဘူဇော်ကငွေကိုကျမကပေးမယ်ဆိုရင်ရောကျွန်ုပ်ဒီခေါင်းကိုဘယ်ညာခိုင်ရင်ပြလိုက်ကျွန်ုပ်မှာတသက်လုံးရေးသားခိုးတဲ့စိတ်မရှိခဲ့ဘူးကျုပ်တက်တဲ့ပညာနဲ့ပဲငွေရှာခြင်းနဲ့အဲ့ဒါလိုရှာဖွေလို့ရတဲ့ငွေနဲ့ဝယ်ပြီးချက်ထားတဲ့ထမင်းကိုစီစမ်းပြီးစားဖြူပြီးစားရအောင်နော်အရသာရှိတယ်လို့ပဲထင်တယ်ပန်းမြတ်ဒေဝီချမ်းသာမန်းကျုပ်သိတာပဲဒါပေမဲ့ကျုပ်မလို့ခြင်းဘူးကျုပ်မနေ့တိုင်းရွှေပမာလက်ဖက်ရည်ဆိုင်မှာအမြဲလက်ဖက်ရည်တောက်တယ်မနေ့ပတ်လှပစွာပြီးလိန်ပြင်စီပြီးဈေးချင်းအောင်ကိုင်းတဲ့မိန်းကလေးတစ်ယောက်နဲ့ပစံအိတ်ကြီးကိုကြိုင်းညာညံပြီးဈေးဝယ်နေတဲ့ပန်းမြတ်ဒေဝီကိုကျွန်တော်အမြင်မြင်တွေ့နေတာပဲပန်းမြတ်ဒေဝီဒီမသိမသာပြုံးနေ၏ပန်းမြတ်ဒေဝီရဲ့နာမည်ရင်းကိုကျုပ်လုံးဝမသိပါဘူးအင်းဒါပေမဲ့ပန်းမြတ်ဒေဝီဟာဘယ်နေသမီးလဲဆိုတာကျုပ်အတက်ဟောမယ်ဘယ်နဲ့လဲပန်းမြတ်ဒေဝီဒီကျွန်ုပ်အားအလဲပညာအစွမ်းတွေပြောင်းလို့လားဆိုတဲ့သဘောဖြင့်စူးစိုက်စွာကြည်ရင်ပြုံးနေလေ၏ဆရာကြီးဟောကြည့်လေမမမှန်ကိုကျမပြောမယ်ကျမနာမည်ရင်းကိုဘယ်သူမှမသိကြဘူးပန်းမြတ်ဒေဝီဟာဗုဒ္ဓဟူသမီးပါ။ဘာကြောင့်အဲ့ဒီလိုပြောနိုင်ရသလဲဆိုရင်ပန်းမြတ်ဒေဝီအတန်ရောက်မယ်။ပန်းမြတ်ဒေဝီရဲ့အတန်ကအတန်အေးပြီးလွင်နေတယ်၊နှာတန်ပါတယ်။တစ်ဖက်သားနှင်းမြတ်နိုးစေတဲ့အတန်ရှင်လို့ဆိုရမှာပဲ။ကျုပ်ဟောတာမှန်သလား?မှန်ပါတယ်ဆရာကြီး။ဒါကြောင့်လေဒီနေ့တဝိုက်မှာပြိုင်မက်မရှိနိုင်ပဲကြီးနေတာကို။တနင်္ဂနွေသားသမီးတွေဟာအတန်စားလေးရှိတယ်။တနင်္လာသားသမီးတွေကအတန်အောင်လေးရှိတယ်။အင်္ဂါသားသမီးတွေကအတန်ပြားလေးရှိတယ်။ဘုဒ္ဓဟူသားသမီးတွေကအတန်အေးတဲ့အတန်လွင်တယ်၊နှာတန်ပါလေးရှိတယ်။ကြာသာပရိသားသမီးတွေကအတန်မှန်လေးရှိတယ်။တောက်ကြာသားသမီးတွေကအတန်အောလေးရှိတယ်။စနေသားသမီးတွေကအတန်အောင်လေးရှိတယ်။ရာဟုသားသမီးများကအတန်အောစာမရှိဘူး။ဒါကျုပ်တို့ဘေဒအတကွေကြီးတွေဟောခဲ့တဲ့ဟောကိန်းရာပြောရတာပဲ။
ပညာရှိတွေရဲ့အသည့်ဟာစောတကအတက်စရာမလိုဘူး။ကဲပန်းမြက်ဒေဝီပြန်တော့ကျုပ်ဒီနေ့မိုးကျုပ်တာနဲ့ရောက်အောင်လာခဲ့ပါမယ်။ပန်းမြက်ဒေဝီသည်ထိုင်ရာမှထကားပြန်သွားလေသည်။ကျွန်ုပ်သည်ပက်လက်ကလေးထိုင်ပေါ်တွင်ဈေးတန်တောက်ရင်းနိုင်ငံသားရုပ်ရှင်မင်းသမီးမာရီလင်မွန်ရိုးနှိပါအသားဖြူဖြူကိုဟန်တောင်တင်းပြီးချောမောလာပါတော့ပန်းမြက်ဒေဝီသည်ချမ်းသာသောမိသားစုမှပေါက်ဖွားလာသောအမျိုးသမီးတစ်ယောက်ဖြစ်ပါလျက်ယောက်ျားသားတစ်ယောက်ကိုခင်မွန်းဖြင့်တသက်မမတ်မယူဘဲယောက်ျားများအားဟောတစ်ယောက်ဟောတစ်ယောက်ထဲလဲတွဲနေသည်ကိုစဉ်းစားမရဖြစ်နေလေ၏။ပြီးမှဗုဒ္ဓခေတ်ကအမပါဠိဆိုသောဝေသာလီပြည်မှပျော်တော်ဆက်မင်းသမီးလေးအကြောင်းကိုသတိရသွားမိသည်ဖြင့်ပန်းမြက်ဒေဝီသည်အမပါဠိလိုမင်းကလေးပါလားဟုစင်ကြင်မိလေ၏။ညနေမိုးချုပ်စားအချိန်တွင်ကျွန်ုပ်သည်ဆေးလွယ်ကိုလွယ်ပြီးဒုက္ခောက်ကလေးကိုထောက်ကပန်းမြက်ဒေဝီခြံဝင်းသို့ဝင်လာလေသည်။ခြံဆောင်ဖိုးကြီးကကျွန်ုပ်လာသည်ကိုမြင်သည်နှင့်ခြံဝင်းတကားကိုကြိုတင်ဖွင့်ထားပေးသောကြောင့်ဖြစ်၏။ခြံဆောင်ဖိုးကြီးသည်ခြံဝင်းတကားကိုပိတ်ပြီးသည်နှင့်ကျွန်ုပ်နောက်မှထက်ချက်မကွာလိုက်လာလေ၏။ခွေးများကဟောင်း၏။နှစ်ထပ်တိုက်ခံအိမ်မဲကြီး၏ရှေ့မှကြီးမားသောခွေးနှက်ကြီးကလူရိပ်မြင်သည်နှင့်ကျွန်ုပ်ရှိရာသို့တဟုန်တို့ပြေးလာသည်။ပန်းမြက်ဒေဝီ၏အသံကိုကြားလိုက်ရ၏။ရှေ့သို့ပြေးလာသောခွေးနှက်ကြီးသည်ခြေလက်လေးဘက်ရက်တန်သွားကပန်းမြက်ဒေဝီခေါ်သည့်နေရာသို့သွားလေ။တန်လောင်အိမ်ပိတ်သည့်အတန်ကိုကြားမိ။ပန်းမြက်ဒေဝီကအိမ်တကားဝမှလာ၍စီကြိုသည်။ထို့နောက်ကျွန်ုပ်အားအပေါ်ထက်သို့ခေါ်သွားလေ၏။အပေါ်ထက်မှဧကန်းထဲတွင်ဆိုဖာကလေးတိုင်းကြီးများကိုခင်းကျင်းထားလေ၏။ကျန်းပြင်မှမှန်ယောင်ထားနေသည်။ရေဟောင်းလက်ရာပီတို့ကြီးများကိုမြင်တွေ့ရ၏။ဆိုဖာကလေးတိုင်းများကိုဝိုင်းပတ်၍ခင်းထားရာအလဲမစပွဲပေါ်တွင်စားတောက်ဖွဲရာများကိုစီမံထားလေ၏။ပန်းမြက်ဒေဝီသည်ကျွန်ုပ်အားခေါင်းရင်းပတ်ကြသောဆိုဖာကလေးထိုင်တွင်ထိုင်စေ၏။လက်ဖက်ရည်နှင့်မုတ်ကိုသုံးဆောင်လိုက်ပါအောင်ဆရာကြီး။ကျုပ်ကညဘက်မှာလက်ဖက်ရည်မတောက်တတ်ဘူး။မုတ်ဝဲသေးသာပဲစားတော့မယ်ဗျာ။ဆရာကြီးနှစ်သက်စွာသုံးဆောင်ပါ။ကျွန်ုပ်ဒီကိမ့်မှုနေရည်နွေးချမ်းကိုသာသုံးဆောင်နေမိလေ၏။ပန်းမြက်ဒေဝီသည်နှံရံတွင်ချိတ်ဆွဲထားသောသူ့အဖေနှင့်အမေတို့၏ဓပုံများကိုကျွန်ုပ်အားပြသလေသည်။ဘိုးဝိဇုံများဖြင့်ရိုက်ကူးထားလေသည်။ပန်းမြက်ဒေဝီ၏ဖခင်သည်လူကြောလူခံတဦးဖြစ်လေသည်မိခင်ဖြစ်သူ၏မျက်နှာနေရာတွင်စေးသားများပြည့်နေရာခံမန်းရခံနေ၏ဒီညကျုပ်ကဘယ်နေရာမှာနေရမှာလဲကျွန်ုပ်ကစကလုံးမမီဆိုရင်တဖြစ်စဉ်းစားပြီးပြောနေရလေကျမတို့အိမ်ပေါ်တဲ့ကိုဆရာကြီးလေးလာကြည့်ပါဦးပန်းမြက်ဒေဝီသည်ကျွန်ုပ်အားအိမ်ပေါ်တဲ့မှာအခန်းများကိုလိုက်လံပြတာလေသည်အိမ်ပေါ်တဲ့တွင်အခန်းများစွာရှိလေသည်ခီးသွားနေသည်ဆိုသောသူ့ဘာကြီးအခန်းသည်အိမ်ဤတောင်းကြသောနေရာတွင်ရှိလေ၏ပန်းမြက်ဒေဝီ၏အခန်းထဲတွင်နှစ်ယောက်အိတ်ကျွန်းကလေးကြီးတစ်လုံးပေါ်၌မင်္ဂလာဆောင်အခန်းနာကဲ့သို့ဇင်ရင်ထားလေ၏။၎င်းခန်း၏ဘေးချင်းကအခန်းတွင်တယောက်အိတ်ကလေးတစ်လုံးနှင့်မှန်တင်ကုန်ပြီတို့များကိုတွေ့ရလေ၏။ဒီခန်းကဘာသူနေတာလဲ။ကျမအမြင်နေတဲ့ခန်းမဆရာကြီး။ဟင်။ဒါဆိုရင်တရေချောက်တယ်ဆိုတာကဟိုနှစ်ယောက်အိတ်ခန်းလား။ဟုတ်ပါရဲ့ဆရာကြီး။အခုလိုတရေချောက်တာသတင်းနှစ်ပတ်ကျော်သွားပါပြီ။အဲ့ဒီညကပန်းမြက်ဒေဝီသည်ညစာစားပြီးသည်နှင့်ဧကန်းထဲတွင်တိတ်ရီကော်ဒါကိုဝင်းပြီးတခြင်းအားထောင်နေလေ၏။ပန်းမြက်ဒေဝီထံသို့လာသောဧည့်သည်မှာယနေ့မနက်တွင်ပြန်သွားသည်ဖြစ်ရာအိမ်ကြီးတွင်ပန်းမြက်ဒေဝီထမင်းချက်မစိမ်းများနှင့်ခြံဆောင်ဖိုးကြီးဦးစောပေတလူတို့သာရှိကြလေသည်။မစိမ်းများနှင့်ဦးစောပေတလူတို့ကအိမ်အောက်ထက်တွင်နေထိုင်ကြလေ၏။အိမ်ပေါ်ထက်တွင်ပန်းမြက်ဒေဝီတို့ဦးထဲသာရှိလေ၏။ပန်းမြက်ဒေဝီသည်သူမတို့ဦးထဲရှိသောအခါနှင့်သူ၏ဘာကြီးဦးစောတလုံးတို့ရှိသည့်အခါများတွင်တိတ်ရီကော်ဒါတခြင်းဖွင့်၍နားထောင်ပြီးအနားယူနေလေရှိ။ထိုချိန်ကကျွန်တော်တို့မျိုးတွင်တိတ်ရီကော်ဒါပိုင်းဆိုင်သူမှ၃ဦးသာရှိပါသည်။ဗိုလ်ချုပ်လန်းမှဦးအောင်မြင့်ထံတွင်တစ်လုံး၊ဇေးလန်းရွှေအောင်သီးပိုင်ရှင်ဒေါ်စွန်ထံတွင်တစ်လုံးနှင့်ပန်းမြက်ဒေဝီထံတွင်တစ်လုံးဖြစ်သည်။တိတ်ရီကော်ဒါဆက်သည်လူချမ်းသာများသာနားတော်တာဆင်နိုင်သောစိန်ခံပစ္စည်းဖြစ်လေ၏။ပန်းမြက်ဒေဝီကိုယ်တိုင်ကတခြင်းနားထောင်ရသည်ကိုဝါသနာပါလေ၏။အထူးသဖြင့်အဆိုတော်ခင်မောင်ရင်ဤတခြင်းများကိုပန်းမြက်ဒေဝီအနှစ်သက်ဆုံးဖြစ်၏။ပန်းမြက်ဒေဝီသည်ထိုင်ကုံဆိုပါနောက်မီတွင်ခေါင်းကလေးတင်ကအဆိုတော်ခင်မောင်ရင်ဤတခြင်းကိုနားထောင်နေလေ၏။ထမင်းချက်မစိမ်းများကလှေကားမှတဆင့်အိမ်ပေါ်သို့တက်လာသည်။မမကျမကိုဘာခိုင်းအောင်မလဲ။မစိမ်းများသည်ပန်းမြက်ဒေဝီ၏ဘေးတွင်လက်နှစ်ဘက်ကိုရှေ့ပြည့်၍နေရင်းမှမေးသည်။ဘာမှခိုင်းစရာမရှိတော့ပါဘူး။ဒါဆိုကျမအိတ်တော်မယ်နော်မမ။အေးကွယ်အိတ်တော်။မစိမ်းများသည်အောက်ထပ်သို့ပြန်ဆင်းသွားလေ၏။ပန်းမြက်ဒေဝီသည်တခြင်းများကိုဆက်၍နားထောင်နေမိ။အိမ်ပေါ်တဲ့နှစ်ယောက်အိတ်ခမ်းမှတကားသည်ဖွင့်ထားရာတစုံတစ်ဦးကဆွဲ၍ပိတ်သည့်နှင့်ပြင်းထန်သောအတန်ကိုကြားလိုက်ရ၏။ယုဒိယမို့ပန်းမြက်ဒေဝီလန့်သွားသည်။အပေါ်ထက်မှပြတင်းပေါက်တကားအလုံးကိုပိတ်ထားသည့်ဖြင့်ပြင်းမမှတိုက်ခတ်နေတော်လေသည်။အိမ်ထဲသို့တိုးဝင်လာစရာအကြောင်းမရှိ။ပန်းမြက်ဒေဝီသည်တိတ်ရီကော်ဒါဆက်ကိုပိတ်ကာသူ၏အခန်းထဲသို့ဝင်လာခဲ့၏။
သူခန်းနဲ့ကလျာဏ်ရောက်အိတ်ခန်းတွင်မှလမ်းလျှောက်နေသည့်အတန်းများကိုကြားနေရသည်ညီညူတန်ကိုလည်းကြားရပြန်သည်ပန်းမြတ်ဒေဝီသည်အိမ်ပေါ်တက်၌သူမတို့ဦးထဲရှိရာစိတ်များချောက်ချလာမိလေ၏လျှက်စင်မိချောင်းကိုပိတ်၍ညာအိမ်မိသည်ကလေးကိုသာထွန်းပြီးအိတ်ရာထဲသို့ဝင်လာခဲ့သည်တစ်ဖက်ကမှပန်ငါလည်းနေတန်လိုလိုကြားရပြန်သည်ပန်းမြတ်ဒေဝီသည်ဆောင်းကိုကောင်းမိချုံလာလိုက်တစ်ဖက်ကမှလမ်းလျှောက်နေတဲ့များကိုကြားနေရသည်ပန်းမြတ်ဒေဝီသည်ဖျားသခင်အားအောင်းမေတ္တာတာရင်အိပ်ပျော်သွားလေ၏ထိုစဉ်ညစဉ်ညတိုင်းတစ်ဖက်ကမ်းမှစကားပြောတဲ့များလိုလိုလမ်းလျှောက်နေတဲ့လိုလိုအတန်းများကြားရသောအခါပန်းမြတ်ဒေဝီတွေးပြက်လာသည်ညဘက်ကျရင်မမဘာတွေလုပ်တာလဲဒရုံလုံးတိုင်းလိုက်နဲ့ခိုင်းရရှင်ကျမကိုပြောပါမစိမ်းများကအပေါ်ထက်မှနှစ်ယောက်အခန်းတည်းရှိအောက်ထက်မှအခန်းတွင်ညအိပ်သည်ဖြစ်ရာညစဉ်ညတိုင်းပန်းမြတ်ဒေဝီကြားရသောအတန်းများကိုမစိမ်းများလည်းကြားသိနေသည်မှာသေးချာသွား၏ငါဘာမှမလုပ်ပါဘူး။နှစ်ယောက်ဤခန်းထဲကညာတိုင်းကြားနေရတာပဲ။ဟင်?ကျွန်ုပ်ဒီပန်းမြတ်ဒေဝီအားအခန်းတကာပိတ်၍အိတ်ဆက်ရန်ပြောလိုက်။အိမ်ပေါ်တက်မှလျှက်စင်မိများကိုပိတ်ခိုင်းပြီးအိတ်ခန်းထဲတွင်ဆေးထံတောင်းရင်းထိုင်နေလိုက်။တောင်မဲ့ကင်းထဲတစ်ခုစီမှတန်ချောင်းခောက်တန်းဆန်းချက်ကိုကြားရသည်။ကျွန်ုပ်ဤနားထဲတွင်အမာခံတစ်ခုပေါ်သို့မာကျော်သောပစ္စည်းကိုချလိုက်သည့်အတန်ကိုကြားလိုက်မိ။ကျွန်ုပ်ဒီဆေးထံမီးကိုတက်ကနားဆွေနေလိုက်။ကျမ်းပြင်ပေါ်သို့လေးလံသောအရာဝိတုတစ်ခုကြာသွားသည့်အတန်ကိုကြားရပြန်သည်ဟင်းနှစ်ယောက်အိတ်ခန်းထဲမှတပြင်းချတန်ကိုတေးချသွားကြားရသည်အခန်းထဲတွင်ခောက်တုတ်ခောက်ပြန်လမ်းလျှောက်နေတန်ကြားရပြန်သည်ထို့နောက်လမ်းလျှောက်တန်ကပျောက်သွားသည်ဟင်းတပြင်းချတန်ကိုကြားရပြန်သည်ကျွန်ုပ်ပြုံးလိုက်မိ၏နယံကိုချင်းကပ်၍နှစ်ယောက်အိတ်ခန်းနာသို့ကတ်သွား၏ပန်းမြတ်ဒေဝီ၏အခန်းမေးတွင်ရက်ကအသက်ကိုဖြင်းညင်းစွာရှူဆိုင်နေမိသည်တားလမ်းဘက်ဓမီတိုင်းမှအလင်းရောင်သည့်အပေါ်တက်အခန်းမှမန်ကိုထိုးပေါင်းပြီးအိမ်ထဲသို့ဝင်နေ။နေရောင်ဤခန်းထဲမှမင်းမဲသဏ္ဍန်အရေးတစ်ခုသည်တကားပေါက်စီသို့တိုးလာသည်။ကျွန်ုပ်သည်တကားပေါက်နားတွင်ခွေ၍ရက်နေလိုက်။တကားရွက်ကိုကိုင်းကဆောင်းပိတ်ရန်ဟန်ပြင်လိုက်ခြင်းကျွန်ုပ်ကတကားရွက်အားလက်ဖြင့်ဆွဲထားပြီးမင်းမဲသဏ္ဍန်ကိုခြေထောက်ဖြင့်ကျုံ၍ကန်ပြလိုက်။အင်းအောင်မလေးဗျ။ကျွန်ုပ်သည်နေရောင်ဤခန်းထဲမှလျှက်စင်မိချောင်းကလုတ်ကိုဖွင့်လိုက်။ဟင်ဘာထုံးစံဟာအကဝိစာဆရာသိဘာထုံးဝေသည်ဝမ်ပိုက်ကိုလက်နှစ်ဖက်ဖြင့်ဖိကားညင်းညူနေလေ၏သူညံသောအတန်များကြောင့်ပန်းမြတ်ဒေဝီအောက်ထက်မှထမင်းချက်မိမနှင့်ချမ်းဆောင်ဖိုးကြီးတို့သည်ကျွန်ုပ်နားသို့ရောက်လာကြလေ၏သူကဘာလုပ်လဲဆရာကြီးဒီခန်းထဲကိုဘလို့လို့ရောက်လာတာလဲသူ့ကိုပန်းမြတ်ဒေဝီမသိဘူးလားမသိပါဘူးဆရာကြီးသူ့နာမည်ကဘာထုံးစံပြန်ကြစိမ့်မယ်တွေကိုမွေးပြီးစီးပွားရှာနေတဲ့ပြည်တစားကောင်းသူကိုယ်သူလူမိုက်တယောက်တို့ကြွေးကြော်နေတဲ့ကောင်ဟင်ဟဲ့ကောင်ဘာတွန်းစံဘာလို့မင်းငါဒီအိမ်မှာတရေ6တရောင်အကွက်ဆင်ရတာလဲဒီလိုပါဆရာကြီးပန်းမြတ်ဒေဝီစီကိုဧည့်သည်တွေအသွာလာများတော့ကျွန်တော်လုပ်ငန်းကမအောင်မြင်ဘူးပန်းမြတ်ဒေဝီစီကိုဘယ်သူမှမလာရအောင်6လန့်လို့ရတာပါကျုပ်အဲခဲမှာထိုင်နေတော့တကိုင်းကအိမ်မိုးကိုဆက်ကနေဆက်ကနေလာရိုက်တဲ့အတန်ကိုသတိပြုမိတယ်ည12နာရီတန်ချောင်းခောက်ပြီးတော့အိမ်အမိုးအုတ်ကျုပ်ကိုခွာပြီးအမိုးပေါ်မှာပဲပြန်ချတဲ့အတန်ကိုကြားနေရတယ်။ကျုပ်ကနှစ်ယောက်ဤကန်နာကိုချင်းကပ်သွားတော့တာလန်းကမိယောင်ကအပေါ်တဲ့အခန်းကမန်ကိုထိုးပေါက်ပြီးတကားပေါက်ဝနာအထိအလင်းရောင်ဖျားကျနေတယ်။အခန်းထဲမှာရေတခုတကားပေါက်ရှိမှလှုပ်ရှားနေတာတွေ့ရတယ်။တစေတည်းရဲဆိုရင်ဒီလိုတွေ့နိုင်စရာအကြောင်းမရှိဘူး။ဒီတော့လူပဲဖြစ်ရမယ်လို့ကျုပ်တွက်ဆမိတယ်။အဲ့ဒီရေကတကားပေါက်ဝကိုရှောက်လာတယ်။တကားရွက်ကိုအတင်းပိတ်မလို့လက်နဲ့လာပြီးအစွဲမှာကျုပ်ကဘိုက်နေရာကိုတအားကျုံပြေကန်လိုက်တာ။ငါပြောတာနဲ့မင်းလှုပ်ခဲ့တာတွေတစ်တည်းမဟုတ်လားဘာထွန်းစံဟုတ်ပါတယ်ဘာထွန်းစံမင်းကိုဖောက်ထွင်းမှုနဲ့ကတ်ထဲပို့မယ်မလှုပ်ပါနဲ့ဆရာကြီးရဲ့ပန်းမြတ်ဒေဝီကိုနောက်နောက်ဒုက္ခမပေးတော့ပါဘူးသူ့ကိုပြန်ခိုင်းလိုက်ပါဆရာကြီးဒီကိစ္စကိုအများတကာသိသွားရင်ရှက်ဖို့ကောင်းပါတယ်ကျွန်မလည်းဒီစည်းပွားရေးကိုဘယ်တော့မှမလုပ်တော့ပါဘူးဘာထွန်းစံဒီကျွန်ုပ်အားထိုင်၍ရှိခိုးကအိမ်ပေါ်မှဆင်းသွားလေပန်းမြတ်ဒေဝီသည်ညှိုးငယ်သောမျက်နှာဖြင့်အေကန်းထဲတွင်ထိုင်နေလေမနေ့ပြန်ကြရင်ကျုပ်ကြောင့်ပန်းမြတ်ဒေဝီအိမ်မှာ6လန့်နေတဲ့စေတရေတွေမရှိတော့ဘူးလို့မိတ်ဆွေတွေကိုပြောပြလိုက်ပါပန်းမြတ်ဒေဝီသည်ညင်၍နားထောင်နေလေ၏ကျုပ်အိမ်ပြန်တော့မယ်ပန်းမြတ်ဒေဝီဟာညနေတကောင်ချိန်ရောက်နေပြီမနေ့ကျမှအေးဆေးပြန်မလာဆရာကြီးရဲ့ရပါတယ်ပန်းမြတ်ဒေဝီကျုပ်ဖြည်းဖြည်းချင်းလမ်းလျှောက်ပြန်ပါမယ်ပန်းမြတ်ဒေဝီသည်သူ့ခန်းထဲသို့သွားရန်ဟန်ပြင်လေ၏ဘာလို့မလို့လဲပန်းမြတ်ဒေဝီဆရာကြီးကိုကျမညံဘူးတော့ကမလို့ပါဘူးပန်းမြတ်ဒေဝီကျွန်ုပ်ဒီအိမ်ပေါ်တက်မှဖြင်းညင်းစွာဆင်းလာခဲ့၏။ချမ်းဆောင်ဖိုးကြီးကချမ်းဝါအထီလိုက်ဖို့သည်။ကျွန်ုပ်ဒီခြေလမ်းမမှန်လျှောက်၍အိမ်သို့ပြန်လာခဲ့လေတော့သည်။
မကောင်းဆိုးဝါးလေတာတနေ့နဲ့နဲ့တွင်ကျွန်ုပ်သည်မင်းလာမျိုးအရှိဘက်တတော်ကျိုးဝိုင်းရှိတပင်ရေအောက်တွင်တောလိုက်ရိုင်ဖယ်တနက်ကိုတိုက်ချွတ်စေကြောနေလေသည်ကျွန်ုပ်သည်တတော်ဦးစီးတွင်တာဝန်ထမ်းဆောင်ကလေးကဝါသနာပါသည့်တောလိုက်သည့်အလုပ်ကိုလုပ်ကင်ခဲ့သည်တတော်ကျိုးဝိုင်းတွင်ချောင်းအုပ်ကြီးချောင်းကောင်းကြီးဟုခေါ်ကြသည့်ကိုစံမြတ်ဖို့သည်သူကိုကျွန်တော်တို့တတော်ဝန်ထမ်းအားလုံးကချစ်ခင်လေးစားကြသည်တတော်ဝန်ထမ်းများကကျွန်ုပ်ကိုတောမုတ်ဆိုးကြီးဟုချစ်သနုခေါ်ကြသည်ကျွန်ုပ်တော်ရင်းတို့တော်ပြစ်သွားပြီဆိုလျင်ကျွန်ုပ်နဲ့လိုက်ချင်သူတွေကမနေသူတို့ကိုခေါ်စေခြင်း၍ပြောရတာအမော်တော်ပြစ်သည်ဆိုသည်မှာတော်အကြောင်းကိုနားလဲရသည်တော်ရင်းတလေးဆံများမိတို့နေထိုင်လျက်ချက်စားတဲ့ဒီကိုတည်ထားရသည်တော်ရင်းတွင်မျက်စိလင်းရသည်နားပါရသည်အန်ရဲတစုံတရာနှင့်ကြုံတွေ့လျင်ရင်ဆိုင်ဖြည့်ရှင်းတရန်လိုသည်ကျွန်ုပ်တင်ပေးထားသည်ဖြင့်တတော်ကျိုးဝိုင်းမှလူတော်တော်များများသည်လေးများသူလေးကိုကျွမ်းကျင်စွာပြစ်တတ်သည်တနက်ပြစ်တဲ့ကြသည်ဒီလိုပြစ်တဲ့တိုင်းလဲသူတို့ကိုတောကောင်ပြစ်သည့်နေရာသို့ခုံသွားရဲ့ဒီတော့ကျွန်ုပ်နဲ့အတူအမဲပြစ်လိုက်ဖူးသည့်လူငယ်နှစ်ဦးလောက်ကိုသာခေါ်သွားရသည်ဟာဘလို့လဲမုဆိုးကြီးတနက်ကိုဒီလောက်တောင်တိုက်ချွတ်နေပုံထောက်ရင်အမဲပြစ်ထွက်တော့မယ်ထင်တယ်စင်ဦးစီးစောဖဲရာကကျွန်ုပ်အနာလာထိုင်ရင်မေးသည်ဟုတ်တယ်စောဖဲရာကြီးမနေ့ပြန်မင်းတို့စင်ဦးစီးအုပ်စုအရှိတော်တဲ့ကိုတစ်တုံးတွေဆွဲပို့သွားကြမယ်မဟုတ်လားငါရဲ့တန်းဝင်းရဲ့ကြွညိုရဲ့မင်းတို့စင်နေနဲ့လိုက်ခဲ့မယ်လေပြီးမှခီးစက်မယ်လို့စိတ်ကူးထားလို့ကွာအရင်လဲဒီလိုပဲသွားနေကြမဟုတ်လားအစမ်းလုပ်ပြီးပြောနေတယ်အမဲပြစ်မှာတောအုပ်ကြီးကိုပြောပြီးပြီလားဟင်းသူကရန်ကုန်မှာနေတဲ့သူဇနီးကိုတောကောင်သားပို့ပြီးမျက်နှာလှုပ်ရှင်နေရလေတောပြစ်ထွက်မယ်လို့လည်းပြောရောရှိတ်ခါဝဲဖို့ငွေချက်ချင်းထုတ်ပေးလို့ကြွညိုကိုမင်းလာစေးထဲမှာသွားဝယ်ခိုင်းလိုက်တယ်တောမုတ်ဆိုးကြီးပြန်လာရင်တောကောင်သားဆားရတော့မယ်ပေါ့စင်လုပ်သားတွေနဲ့အရက်ဝိုင်းဖွဲ့ရမယ်ဟဲ့ဟဲ့မင်းတို့အရက်ဝိုင်းဖွဲတာကိုတောအုပ်ကြီးမသိပါသေးနဲ့နော်အစူကန်ထိနေမယ်တောအုပ်ကြီးကအရက်တောက်တာမကြိုက်ဘူးကွာငါတော်သူရှိရင်မတော့ရဲဘူးကွာသူသနီးစီပြန်သွားတဲ့အခါကျမှကြွညိုတို့တဲကိုသွားတောက်ရတယ်စိတ်ချပါတော့မို့ဆိုကြီးရဲ့တောကောင်သားကိုဟင်းခတ်အမွေးချိုင်နေနိုင်လေးနဲ့ချက်ပြီးအရက်နဲ့အမီသဘောမျိုးစားသုံးရတာတိတ်ဆိတ်ရှိတာဗျကဲသွားအောင်မယ်ဗျစင်တွေကိုစကြက်မှလှုပ်ချောင်းရအောင်မယ်စင်ဦးစီးစောဖဲရာကကျွန်ုပ်အနီးမှထွက်ကွာသွားသည်မတားမီစည်းဝယ်ပြီးပြန်လာတော့ကြွညိုကကျွန်ုပ်အနီးသို့ရောက်လာ၏ကြွညိုငါမားတဲ့တခဲဝယ်လာတယ်မဟုတ်လားဝယ်လာပါတယ်အကောင်စားကိုဝယ်လာခဲ့တာ3,000ထိုးမီသီး3လုံးလဲထပ်ဝယ်လာတယ်ဒီနေရာတော့မင်းငါတော်သွားပြီဒီတတော်ကျိုးဝိုင်းထဲမှာကြွညိုနဲ့တန်ဝင်းတို့နှစ်ဦးကသာကျွန်ုပ်ကိုအဖခေါ်ကြသည်အမှန်တော့ကျွန်ုပ်အသက်သည်45နှစ်သာရှိပေသေး၏ဒီရွယ်အထိလွတ်လပ်စွာသွားလာနေထိုင်ခြင်းသဖြင့်အိမ်တော်မပြုခဲ့ပေမိဘနှစ်ပါးကတော့ကျွန်ုပ်ကိုအိမ်အောင်ပြုဖို့မကြခနာတိုက်တွန်းညာသည်အေးစစ်စစ်နေရတာကိုမကြည့်ရဘူးဗျာအခုကျွန်တော်တယောက်တည်းဆိုတော့ဘလောက်လွတ်လပ်တယ်လဲမိမယူလိုက်ရင်မိမကကျွန်တော်နဲ့အတူတောထဲတောင်ထဲမှာလိုက်နေနိုင်မလားသူကမြို့မှာနေလိုက်ပြန်လိုက်သွားလိုက်နဲ့နေတယောက်တည်းနေချင်တာအမေပြစ်ချင်လို့မဟုတ်လားတခါတလေမှပြစ်တာပါအမေရကျွန်ုပ်ဒီတနက်ပြောင်းတိုက်ရင်တွေးနေမိအဖဘာတွေတွေးဝင်နေတာလဲအဘဘုံမျိုးကဝယ်လာတဲ့စီးဝါးတွေပြနေတာအဘကဘာမှပြန်မပြောပဲဘာလို့ပြုံးနေတာလဲကြွညိုကကျွန်ုပ်လက်မောင်းကိုကင်ထားရင်းမေးသည်ငါအဖေနဲ့အမေကိုသတိရသွားလို့ပါကြွညိုရဲ့ငါဝယ်ခိုင်းတဲ့စီးဝါးတွေအကုန်ရရင်ပြီးတာပဲမင်းပြစ်တဲ့ဒူးလေးကတရေကိုလဲလိုက်အောင်နော်ကြာပြီဆိုတော့စိတ်မကြရတော့ဘူးအဝေစားတော့နှစုံစီလောက်ထည့်လာခဲ့ဓမြောင်လဲသွေးထားအောင်နော်တရှိတလက်ဓမားတလက်လဲယူသွားရမယ်တန်းဝင်းဆိုတဲ့ကောင်ဘယ်သွားနေလဲမသိဘူးမမြင်မိပါလားဟာအဘကလည်းတန်ဝင်းညကရက်တောက်တာများသွားပြီးအရက်နာကြနေသလားမှမသိရ။ဒေါ်တဲ့တောင်ထဲမှာအရက်ကိုတအားတောက်လို့မရဘူး။ဆေးဖြစ်ဝါဖြစ်တောက်ဖို့အရက်တစ်လုံးလောက်ပဲယူလာရမှာ။အဘကမတောက်နဲ့ဆိုရင်ဒီကောင်မတောက်ရဲပါဘူးအဘ။ကျွန်တော်လည်းလှုပ်ရှားရှိတာသွားလို့ထားအောင်မယ်။အေးကောင်းနေသွားတော့ကျွန်ုပ်လည်းတနက်ကိုထန်းကဒေါ်တဲ့သူထွက်လာခဲ့ပြီ။နောက်တစ်နေ့အာယုံတက်ချိန်တွင်ကျွန်ုပ်ကြွညိုတန်ဝင်းတို့သည်စင်ဦးစီးစောဖဲရာနဲ့အတူတစ်ထုတ်လို့ရေးမှဆင်များကိုစီကတော်တွင်တို့လာခဲ့လေသည်တပင်ကြီးငယ်အတွေ့အွဲတို့မှအိတ်တန်းစင်းညသောကျေးငံပေါင်းစုံတို့၏အော်မြင်တန်သည်စူညံနေကြ၏တော်တွင်တွင်ခုတ်လဲပြီးမတည်ယူရသေးသောကျွန်းတဲ့လုံးများစွာကိုစင်ဦးစီးများကမှတ်သားလာခဲ့ကြသည်ဟေးစောဖဲမင်းတို့အဖွဲကတောင်ဘက်ကိုဆက်သွားမှာဆိုတော့ငါတို့၃ယောက်ဒီနေရာကပဲခီးစက်မယ်နော်ကျွန်ုပ်တို့၃ယောက်ဒီစင်များပေါ်မှဆင်းလိုက်ကြ၏စောဖဲရာတို့ဘွဲကလက်ရန်နှုတ်ဆက်ပြီးထွက်ခွာသွားကြသည်ကျွန်ုပ်တို့သုံးယောက်လည်းတတော်ဝင်တောင်အတွက်ဖြည့်ခရီးဆက်ခဲ့ကြသည်ရှင်အုပ်စုသည်ကျွန်ုပ်တို့ကိုမြင်သည်နှင့်တပင်များပေါ်သို့အလူရက်တပြေးကြသည်ရှင်ဆိုတဲ့တတော်ဝါကိုဘလို့အမြင်ကမ်းမှမသိဘူး
ခနာကိုကလည်းကြွက်အလက်စားလောက်သာရှိတော့ပြစ်ပြီးတော့လည်းမစားကျင်တော့ဘူးကြွက်ညိုကမျက်နှာကိုရှုံးမဲထားရင်ပြောသည်ဟုတ်ပါကွယ်တော်ရဲမှာဘာသားကောင်းမှမရသေးလို့ဟင်းစားရှာရမယ်ဆိုရင်ရှင့်တော့ပြစ်မစားဘူးရှေ့သို့သွားနေကြတဲ့တိရွက်ချောင်းများကိုဖျက်တမ်းပြေးသွားတော့အတန်းနဲ့အတူရှေ့မှခြုံမိုးတစ်ခုလှုပ်ရမ်းသွားသည်ကိုကျွန်ုပ်ကမြင်လိုက်ရကျွံညိုနေတန်းဝင်းကိုရှက်နေရန်တည်ပေးလိုက်။ဘာလဲအပ။တန်းဝင်းကဒီတုံမေးသည်။ရှေ့နာကခြုံမိုးထဲမှာယုံရှိတယ်။ဟင်။ကျွန်ုပ်ကခြုံမိုးကိုဝိုင်းထားရင်သူတို့ကိုလက်ဖြစ်အထာပြလိုက်သည်။ကျွံညိုကမြားကိုဒူးလေးပေါ်သို့ချကမောင်းတင်ထားလိုက်သည်။တေချာမှပြည့်ရန်ကျွံညိုကိုတည်ပေးလိုက်သည်။ရှုံကဟိုတိုးဒီတိုးတိုးနေသဖြင့်ခြုံပုတ်ကလှုပ်နေသည်ကျွညိုကလက်သုံးချောင်းထောင်ပြလိုက်သည်ခြုံပုတ်ထဲတွင်ရှုံသုံးကောင်ရှိသည်ဟုပြောသည့်သဘောတန်ဝင်းကလည်းမြားကိုခြုံပုတ်ထဲသို့ချိန်ထားလိုက်သည်ကျွန်ုပ်ကရုံပြေးနိုင်သည့်လမ်းကြောင်းများကိုကျွညိုနှင့်တန်ဝင်းတို့ကိုညွန်ပြသည်ကျွညိုကလက်မထောင်ပြလိုက်ရုံကိုအသေးချာပြစ်တော့မည်ဟုဆန္ဒပြုသည်အသာပင်တန်ဝင်းကလည်းခေါင်းငြိမ်၍ပြသည်ကျွန်ုပ်ကဓမြောင်ပြည့်ပြည့်ရန်ဟန်ပြင်ထားသည်ကျွညိုဤဒူးလေးများကခြုံမုတ်အတွင်းသို့ဝင်သွားသည်တန်းဝင်းနှင့်ကျုပ်ကခြုံမုတ်ထဲမှပြေးထွက်လာသောယုံကောင်စီကိုမှန်အောင်ချိန်ရွယ်ပြလိုက်သည်မြားတန်းလန်းနှင့်ယုံသုံးကောင်သေပွဲဝင်သွားကြသည်အပပြလိုက်တဲ့ကောင်ကပိုကြည့်တယ်ငါရတဲ့ကောင်ကိုချက်စားမယ်မင်းတို့ရတဲ့ကောင်တွေကိုချက်ကင်းထားမယ်သဘောတူကြရဲ့လားကျွန်တို့သည်တောတွင်းတနေရာ၌စကန်ချရန်နာလိုက်ကြသည်တန်းဝင်းနှင့်မီးပိုရန်တကိုင်းကြောင်များလိုက်ရှာသည်ကျွန်ုပ်ကတပင်ပင်စီကိုမိကအမောပန်းဖြေနေမိသည်တန်းဝင်ပြားအပရုံကိုအသားဖြတ်ရင်စေကြောဖို့ရေလိုတယ်ကွာငါနဲ့ကြွညိုတို့ရေသွားရှာအောင်မယ်ဟာအပကလည်းကျွန်တော်တယောက်ပဲဟင်မင်းယောက်ျားမဟုတ်ဘူးလားရော့ငါတနေယူတာတန်းဝင်သည်ဟိုသည်လှမ်းကြည့်ရင်ကြောက်ရွံ့နေရှာ၏ကျွန်ုပ်ကတရေကိုကြည့်ကြည့်ပောင်းဆုပ်ကိုင်းပြီးရှေဆုံးမှသွားသည်ကြွညိုကရေထဲသည့်ဒီအိတ်ကိုယူပြီးနောက်မှလိုက်လာသည်တန်းဝင်ကတော့တကယ်ကောင်းကွာသူကတရေချောက်ခံရဘူးတော့ကြောက်တာပေါ့အဘရဲ့ဘယ်တော့ကတရေချောက်ခံရတာလဲမင်းလာတာဆောင်ကအပြန်စိတ်ကန့်လန့်မရောက်ခင်မှာမိုးထုတ်သွားတယ်အဲ့ဒီရွာမှာဝင်ပြီးအရက်တောက်တယ်အရက်မူးမူးနဲ့ပြန်လာတာလမ်းမှာတရေချောက်ခံရတယ်လို့ပြောတာပဲအဘရဲ့မင်းကောင်ကအရက်မူးပြီးစိတ်ထင်တာတွေပြောတာနေမှာပါကွာမသိပါဘူးအဘရဲ့ညဘက်ဆိုရင်ဒီကောင်တယောက်တည်းဘဲမှမသွားရဲဘူးကျွန်တော်တို့ဒီတောင်ပေါ်မှာစီးစင်းနေသောဆန်းချောင်းလေးထဲတွင်ရေခတ်ပြီးပြန်လာကြစဉ်မိုးထုတ်သွားလေဤတန်ဝင်းကိုထားခဲ့သောနေရာကိုရောက်လျင်တန်ဝင်းကိုမတွေ့ရမီးပိုထားသည်ကိုမြင်ရသည်မီးတောက်သည်အရှိန်ရွေလောင်နေသည်ငမူးရေငမူးဟာဒီကောင်ပဲသွားနေပါလေအခင်းများသွားနေတာမသိ။အိုးမင်းဒီလောက်အော်ခေါ်နေတာပဲအခင်းသွားနေရင်ပြန်ထူးထန်ကြရမှာပေါ့အင်းဟုတ်တယ်နော်ကျွန်တော်တို့ရေသွားခတာနောက်ကများလိုက်လာသလားဒါဆိုပြန်လာမှာပေါ့ကဲအသားဖြစ်ရအောင်ကျွန်ုပ်ကရုံသေးကိုစိတ်ရှည်လက်ရှည်ဖြစ်အသားဖြစ်သည်ကျွံ့ညိုကအမောင်လေးတို့လမ်းကြည့်နေသည်တန်ဝင်းကပြန်မလာသည်ကျွန်ုပ်ကယူလာသောစာငေးကိုကျက်သွုံတို့ဖြင့်ရှုံသားဟင်းချက်သည်ကျွံ့ညိုကထမင်းချက်သည်တန်ဝင်းကမောင်ကြီးထဲမှာမသွားတတ်မလားတဲ့ဖြစ်နေပြီချင်းနဲ့ဘာမှစိတ်ပူမနေပါနဲ့သူ့လက်ထဲမှာတနက်ရှိနေတာပဲကျွန်ုပ်နဲ့ကျွံ့ညိုတို့သည်တန်ဝင်းကိုဆောင်ရင်းကြံယုံနှကောင်ကိုချက်ကင်းနေကြလေတန်ဝင်းမှာပြန်မရောက်လာသည်သဖြင့်စိတ်ပူနေမိကြသည်တန်ဝင်းတော့တောထဲမှာမျက်စိလဲလမ်းမနေပြီချင်းနဲ့အနီရဲ့ဒုံတရားနဲ့တွေ့ရင်တော့ဒုက္ခပဲအခုမှဘလို့လိုက်ရမှန်းလည်းမသိခန့်လိုက်တာကွာကျွန်ုပ်ဒီတန်းဝင်းကိုတောအနှံတောင်အနှံလိုက်ရှာရသည်မှာမိုးစင်စင်လင်းသည့်အထီးဖြစ်တန်းဝင်းဤအရေးရောင်ကိုပင်မတွေ့ရတောထဲတွင်လက်တလောသွားလာထားသည့်နေရာများကိုလည်းမမြင်ရကျွန်ုပ်တို့မှပင်မနှွမ်းနေနေကြလေပြီဟူးမောလိုက်တာကွာခဏနာကြအောင်ဆိုစကန်းကြတဲ့နေရာမှာပစ္စည်းတွေကိုထားခဲ့ရတာဟင်တန်းဝင်းကိုရှာမတွေ့ရင်တော့ငါတော့ပြဿနာတက်ပြီဟုတ်တယ်အဖရဲ့ကျွန်တော်စိတ်တွေလေးနေတယ်လာကွာနောက်ကြောင့်ပြန်လှည့်ကြမယ်ကျွန်ုပ်တို့ဒီစကန်ချသည့်နေရာသို့ပြန်လာခဲ့ကြလေဟင်ကျွန်ုပ်နဲ့ကျွံ့ညိုတို့ဒီမြင်တွေ့ရသည့်မြင်ကွင်းကြောင့်အံ့ဩသွားမိကြလေသည်ကျွန်ုပ်နဲ့ကျွံ့ညိုတို့ညာကချက်ပြုတ်ထားခဲ့သောထမင်းနေယုံသားဟင်းများမှာတစုံတဦးကစားတောက်ထားပြီးတကယ်တို့အားလုံးပြောင်းစင်နေသောကြောင့်ဒီကျွံ့ညိုမှာမျက်လုံးဝိုင်းသားနဲ့ဖြစ်နေလေသည်ဘလို့ဖြစ်ကုန်တာလဲအဖရဲ့ငါလဲမင်းနဲ့အတူတန်ဝင်းကိုရှာဖို့ထွက်လာတာပဲလေ။ဟာအဘကျန်တဲ့အရက်တွေလည်းမရှိတော့ဘူးဗျ။အေးမင်းနဲ့ငါတောက်တာအများကြီးကျန်သေးတာပဲ။ငါတို့ရဲကိုအမဲပြေထွက်ခဲ့တာနှစ်ပေါင်းမနည်းတော့ဘူး။အခုလိုတကောင်မှမဖြစ်ခဲ့ဘူး။ငါတို့ဘာမိုင်မဲမှလည်းမလုပ်ခဲ့ပါဘူး။ဒီမနေ့စားဖို့လည်းဘာမှမရှိတော့ဘူး။ဟင်အဘရုံသားချက်ကင်ထားတာတွေတော့ရှိသေးတယ်ဗျ။အေးဟုတ်သားပဲ။မီးဘိုဘော်တွင်
ဝါးကိုင်းများဖြင့်တန်းတို့ကချက်ကင်းများသည့်ယုံသားများမှအတီတိုင်းရှိနေသေးသည်ကျွံ့ညိုရီအာချင်းထမင်းချက်စံကအပပိုက်စာနေပြီကျွံ့ညိုလဲထမင်းစာနေပုံရသည်ထမင်းချက်ထားပြီးတိရွယ်ချက်ပေါ်မှပလက်လန်အိတ်နေ၏ကျွန်ုပ်သည်တန်းဝင်းကိုမြည်သို့ရှာရမည်ကိုတွေးရင်းစိတ်မောနေမိသည်ထမင်းချက်လျင်ငပိကိုမီးကင်ကမင်းစားစားကြလေသည်ညကတညာလုံးမအိပ်ရသဖြင့်ကောင်းထဲတွင်မူနောင်နေတော်လဲအိပ်ဆက်လို့မဖြစ်သေးပစ္စည်းများကိုတင်းဆဲပြီးခီးဆက်ခဲ့ကြလေသည်ကျွန်ုပ်တို့နှုတ်ထံတွင်ဒူးလေးမြတရှိဓမြောင်လက်နက်များသာရှိသည်ဖြင့်မိတိသားကောင်ကိုရှာဖွေရမည်နည်းဟုစဉ်းစားရပြန်သည်တော်တွင်သည်သူအမဲပြေထွက်လာပြီးဘာသားကောင်မှမရဘဲတတော်ဂျိုးဝိုင်းသို့ပြန်သွားလျင်ရှက်စရာအတိဖြစ်မိကိုလည်းဆိုရင်မိသည်အပဟိုးတကအမဲပြေထွက်တုန်းကဟိုးဘက်တောင်ကျောမှကြီးအုပ်တွေတွေ့မိတယ်မဟုတ်လားကျွံ့ညိုကသတိပေးသည်ဟာဟုတ်သားပဲအင်းအဲ့ဒါဆိုရင်မင်းကဒီတိုင်းတဖြည်းဖြည်းချင်းတောင်ကျောကိုတက်လာခဲ့အဘကအနောက်ဘက်တောင်ချီကပက်ပြီးတက်လာမယ်မင်းကမြားနယ်တေးချာမှပြည့်အဘကဒူးလေးယူသွားမယ်ကျွန်ုပ်ဒီဒူးလေးကိုမြားတင်ပြီးတောင်ချီမှကွေ့ပက်၍သွားလေတောင်ဘက်တောင်ကျောအတိုင်းဖြည်းဖြည်းချင်းတက်လာခဲ့သည်ကြွညူပြောစကားမှန်နေသည်တောင်ကျောချိုင်ထဲမှာအစာစားနေသောជីနှင့်ဆက်များကိုတွေ့ရသည်မြေပြင်တွင်မိချောင်းသွားသွားကချင်းကပ်လာခဲ့သည်တောင်ကမူတစ်ခုကိုအကာအကွယ်ယူပြီးជីပေါက်တစ်ကောင်ကိုပြည့်ရန်စဉ်းစားသည်ကျွံ့ညိုသည်မိသည့်နေရာသို့ရောက်နေမှမသိရသည်။တားကောင်ကမိမိ၏လှုပ်ရှားမှုကိုမသိအောင်တည်ထားနေရသည်။ဂျီပေါက်သည်ကျွန်ုပ်နှင့်ကိုတစောင်းအနေထားတွင်အစာကိုမင်းရေချက်ရေစားနေသည်။ကျွန်ုပ်ကဂျီပေါက်အားဒူးလေးဖြင့်အသေးချာချိန်ထားပြီးမှခလုတ်ကိုဖြုတ်ချလိုက်သည်။မြားတန်သည်ဂျီပေါက်ထံသို့တန်တန်မမတ်ပြေး၍ဂျီပေါက်၏ဝမ်းပိုက်ထဲသို့တိုးဝင်သွားသည်။ဂျီပေါက်သည်တစ်ဖက်သို့လမ်းကျသွားသည်။ဟင်ကြည်ပေါက်ဤခနာကိုတွင်မြားနှောင်းစူးဝင်နေသည်ကိုတွေ့လိုက်ရသည်အချားကြီးနှင့်ဆက်များသည်ခြေဦးတဲ့ရသို့ကြောက်လန့်ကြပြေးကြလေသည်ကျွံ့ညိုကကြည်ပေါက်ရှိရသို့ပြေးလာသည်ကျွန်ုပ်ကလည်းအနီးသို့ပြေးသွားသည်ကြည်ပေါက်မှာတွန့်လိန်နေရမှငြိမ်သက်သွားသည်အဘနဲ့ကျွန်တော်အကြံတူသားတာကိုကျွံ့ညိုကသဘောကျပြီးရဲနေသည်နှစ်ချက်မှတကောင်ဖြစ်သွားရတယ်လို့ကွာကြည်ပေါက်ဆိုပေမဲ့အကောင်ထွားသားကွာဒီကောင်ကိုထမ်းပြီးငါတို့ပြန်ကြတာပေါ့ကွာအင်းတန်ဝင်းကိုရှာမတွေ့သေးတာခက်တယ်။တန်ဝင်းသာတစုံတစ်ခုဖြစ်သွားရင်ငါဘလို့ဖြေရှင်းရမယ်မသိတော့ဘူး။မင်းနဲ့ငါပြဿနာတက်မှာတော့အမှန်ပဲ။စကန်းကိုရောက်အောင်ပြန်မယ်ပါရဲ့။ဟိုးရောက်မှစင်ဦးစီးတွေကိုခေါ်ပြီးတော်နေရှာကြမယ်လေ။ကျွန်ုပ်နဲ့ကြွညိုသည်ဂျီပေါက်ကိုထန်းကစကန်းရှိရာသို့ပြန်လာခဲ့ကြလေ။ကျွန်ုပ်တို့နှစ်ယောက်ရင်ထဲတွင်ပူလောင်နေသည်ကတော့အမှန်။ကျွန်ုပ်တို့သည်လမ်းတွင်ခဏနာကြ၏။ဒေါ်ထဲတွင်တွေ့သောရင့်မဲ့နေသည့်ငပြောကင်ကိုခုတ်ကားအစားသုံးကြသည်။တို့နဲ့ခီးပြင်းနေခဲ့ရာတတော်ကျိုးဝိုင်းစကန်းတို့နောက်တနေ့နဲ့နဲ့တွင်ပြန်ရောက်ကြသည်ကျွန်ုပ်နှင့်ကြွညိုတို့သည်တော်တွင်း၌တန်ဝင်းပြောက်သွားသည့်အကြောင်းသတင်းပို့ရန်တော်အုပ်ကြီးရှိရာသို့လာခဲ့ကြသည်တော်မုတ်ဆိုးကြီးတို့ဘာသားကောင်ရလာခဲ့သလဲဗျတော်အုပ်ကြီးကမေးသည်ဂျီပေါက်တကောင်ရခဲ့တယ်ဆရာဒါပေမဲ့စင်ဦးစီးနှစ်ယောက်လောက်ခေါ်ပြီးတော်တွေပြန်သွားရအောင်မယ်ဟင်ဘာဖြစ်လို့လဲဗျဟိုငမူးတန်ဝင်းကတော်တွေမှာလူစုခွဲပြီးပျောက်ကျန်ခဲ့တယ်ဒီကောင်သားတစ်စုံတစ်ခုဖြစ်ရင်တော့ဟာဟာဘဲမှာသွားရှာမနေပါနဲ့တောမုတ်ဆိုးကြီးတို့အမဲပြေထွက်သွားပြီးနောက်တနေ့မှာပဲတန်းဝင်းကစကန်းကိုပြန်ရောက်လာတယ်။ဘာတွေကြောက်လန့်လာလဲမသိပါဘူး။ခေါင်းတန်းတွေအော်ပြီးဖျားနေတယ်။ကျန်းမာရေးမှုခေါ်ပြီးဆေးထိုးပေးနေရတယ်။ဗျာတန်းဝင်းရောက်နေပြီ။တော်သေးရဲ့ဗျာဒီသတင်းကြားရတော့မှပဲရှင်လေးကအပူလုံးကြီးကျသွားတော့တယ်။ကျွန်တော်ကိုတန်းဝင်းစီသွားခွင့်ပြုပါအောင်။ကျွန်တော်နဲ့ကြွညိုတို့ဒီတန်းဝင်းရှိသည့်တဲသို့မပြေးယုံတမဲသွားကြလေ။ဟင်အဘနဲ့ကြွညိုတို့ပြန်လာပြီ။အဘတို့ဘာမှမဖြစ်ကြဘူးနော်။ဟာငါတို့ကဘာဖြစ်ရမှာလဲကွာငါတို့ကမင်းပြောက်လို့တော်ထဲမှာမြည်လန်းရှာနေတာမတွေ့တော့စိုးရိမ်ပြီးဂျင်းထဲမှာပူလောင်နေတာပဲမင်းကသာဘလို့ဖြစ်ရတာလဲကွာအဲ့ဒီညကအဖနဲ့ကြွညိုကကျွန်တော်ကိုထားခဲ့ပြီးရေသွားခကြရတယ်မဟုတ်လားကျွန်တော်ကမီးဖို့ကိုစောင့်နေတာခဏကြာတော့ဟစ်ကောင်ငမူးရေငမူးရေဆိုတော့ကြွညိုရဲ့ခေါ်တန်းလိုလိုကြားရတယ်ကျွန်တော်ကကြွညိုခေါ်တယ်ထင်ပြီးလိုက်လာတာလမ်းရောက်တော့မှအမွှေးတွေနဲ့မဲမဲကောင်ကြီးအရက်က6ပေ9ပေလောက်မြင်တယ်လက်သေးတွေကအရှည်ကြီးမျက်လုံးတွေကလည်းပကံလုံးလောက်ရှိတယ်။မျက်လုံးကြီးပြူးကြည့်ပြီးကျွန်တော်ကိုလိုက်လို့ပြေးလိုက်ရတာတညာလုံးပဲ။တနက်နဲ့ပြစ်တော့လည်းကြည်မထွက်ဘူး။ပြေးရင်နဲ့စကန်းကိုရောက်လာတာပဲ။ဟင်းပြောရင်တောင်ကျင်သေးချလာတယ်။ဟမ်အေးအဲ့ဒီညကမင်းကိုလိုက်ရှာပြီးမတွေ့လို့စကန်းကြတဲ့နေရာကိုပြန်လာတော့ငါတို့အနေပါပဲတောက်ထားတဲ့ပရင်းတွေကလက်ကျန်ရက်တွေကလည်းတစ်စက်မှမရှိတော့ဘူးလေ။ရှုံသားလည်းစားသွားလိုက်တာဘာမှမကြံဘူး။ထူးဆန်းလိုက်တာကွာ။ငါတသက်နဲ့တကူတခါမှမကြုံဘူး။ကျွန်တော်လဲကြောင်းလန်ပြီးဖျားတာဆေးထိုးရတယ်အိပ်ပျော်သွားတာနဲ့အဲ့ဒီကောင်ကြီးကိုမြင်လို့ထအောင်မိတာညတိုင်းပဲတော်ရဲမှာမကောင်းဆိုးဝါးဆိုတာရှိချင်းရှိမှာပေါ့စကန်းကိုပြန်ရောက်နေပြီပဲကွာကြောက်စိတ်ကိုဖျောက်လိုက်တော့
အဘတို့ဘာသာကောင်ရခဲ့တယ်လေជីဘတို့ကောင်မရခဲ့တယ်မင်းနေမကောင်မှုဆိုတာသတင်းလာမိတာជីဘကိုအသားဖြတ်ရအောင်မယ်ချက်ပြီးရင်လာဖို့ပေးမယ်အဘတို့တောင်းအောင်မယ်နော်ဟိုးမင်းသာတော်ရဲမှာအနည်းရတစုံတရာကြောင့်သေသွားရင်ငါနဲ့အဘကအမှုပတ်မှာကွာသွားမယ်ကွာညချက်မှာလာခဲ့မယ်ကျွန်ုပ်နဲ့ကြွညိုကជីဘကိုအသားဖြတ်ပြီးဂျိုးဝိုင်းထဲမှာလူများအားလိုက်ဝေးပေးသည်တန်ဝင်းကြုံတွေ့ရသည်များကျွန်ုပ်နှင့်ကြွညိုတို့ကြုံတွေ့ရသည်များကိုစင်လုတ်သားများကနားထောင်ပြီးအံ့ဩနေကြလေသည်မင်းမဲအကောင်ကြီးနှင့်အရက်ယုံသားတို့ပျောက်ဆုံးပုံကိုကျွန်တော်ကိုယ်တိုင်စဉ်းစားမရအောင်ဖြစ်နေပါတော့သည်